မင်္ဂလာပါ Hub Group G Podcast ကနေအကြာကြီးညီမအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မောင်လစ်ကတော့အခုလောလောဆယ်တော့ဒီကောင်စီအောင်ရောက်နေရောပေါ့နော်အဲ့တော့ဒီ podcast မှာတော့မောင်လစ်ပါဝင်နိုင်မှာမဟုတ်ပါဘူးကျွန်တော် Dots ရဲ့နောက်ထပ်အခုကျွန်တော်ခေါ်ထားတဲ့ guest တယောက်ရှိပါတယ်မိတ်ဆက်လိုက်ပါကိုကိုမင်္ဂလာပါကျွန်တော် break ပါဟုတ်ကဲ့ကို break လို့ခေါ်ပါတယ်ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော်ဒီမောင်မတူ channel မှာပေါ့တခါမှကျွန်တော်မပြောဘူးတဲ့အကြောင်းအရာတခုပါတခါမှလည်းဒီဟာနဲ့ပတ်သက်လို့ဟိုထွေထွေတူတူလည်းကျွန်တော်မတင်ဆက်ခဲ့ဘူးပါဘူးဒါကပထမအဦးဆုံးအနေနဲ့ကျွန်တော်တင်ဆက်တာပါဘာအကြောင်းလဲဆိုတော့ကျွန်တော်တို့အလုံးဗျာကျွန်တော်လူတိုင်းတိုင်းပါဗျာအာယုံက5ပါးရှိရဟုတ်တယ်မလားအဲ့အာယုံ5ပါးတည်းကအဲ့အာယုံတစ်ခုအကြောင်းကျွန်တော်တို့ပြောမှာဖြစ်ပါတယ်မျက်စိမြင်ရတဲ့လူတိုင်းဒါကိုနားလည်နိုင်မယ်လို့ထင်ပါတယ်ဟုတ်ပါဟုတ်ပါတယ်ကျွန်တော်တို့အမြင်အာယုံအကြောင်းပြောမှာပါကျွန်တော်တန်တူးနေလားမသိချောက်ဝမတူးပါဘူးမတူးတော့ပါဘူးမတူးပါဘူးတော့မလောက်ပါပဲကေကဘရိတ်ကျွန်တော်ဒီဟာပတ်သက်ပြီးတော့မြင်အောင်ကြောင်းကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့ညာလုံးကကျွန်တော်မြင်နေရတယ်ဗျမြင်ပြီးတော့ကျွန်တော်တော့ထင်တော့အမြင်ပြီးမှကျွန်တော်ခံစားချက်လိုက်လာရလို့ကျွန်တော်ထင်ဟုတ်တယ်ဘောအမြင်ကျွန်တော်ခုနပြောသွားသလိုမျိုးပေါ့အာယုံ၅ပါးအဲ့အာယုံ၅ပါးကတစ်ခုခုကိုထိတွေ့လိုက်တာဖြစ်ဖြစ်အဲ့အာယုံ၅ပါးကိုဗျာတစ်ခုခုကလာထိတွေ့လို့ရှင်ကျွန်တော်အုံနောက်တိုင်ပြီးတော့တင်ပို့ဟုတ်တယ်အဲ့တော့အဲ့ feeling ဆိုတာပါလာခံစားချက်ဆိုတာပါလာပေါ့ကျွန်တော်တို့ပတ်ဝန်းကျင်မှာရှိနေတဲ့အရာအလုံးကျွန်တော်တို့မြင်နေရတဲ့အရာတွေအလုံးထဲမှာကျွန်တော်ထူခြားနေတဲ့အရာတွေရှိရဗျာကျွန်တော်တို့ခါလေကြရင်ကျွန်တော်တို့ထိုင်ရပါရည်ဆိုရရရှိတယ်။ကျွန်တော်လူတိုင်းနားမလည်နိုင်တဲ့ရရှိတယ်။ဒါပြီးကျွန်တော်ဒီဇိုင်းပိုင်းနဲ့ပတ်သက်တာတို့ပါလို့ဆိုရင် typography art တို့ဆိုရင်ကျော်စီပါတုံးလာရှားရှားတယ်။ဟုတ်ဒီဇိုင်းအော်လူတိုင်းနားမလည်ဘူးဆိုတာတက်ဘယ်လိုရမလဲ။အဲ့လိုဒါနဲ့ပတ်သက်တဲ့အဲ့လိုနောက်ကွယ်အား psychology တွေကိုဟုတ်တယ်။ဟုတ်နားမလည်ဘူးကျွန်တော်တော့နားမလည်ဘူးတော့မထင်ဘူး။လူတိုင်းဒါကို apply လုပ်ကြရဗျာ။မသိမသာလေးစိတ်ထဲကရှိနေတယ်။ဒါပေမဲ့အဲ့လိုဒါကဘာကြောင့်ဖြစ်တာလဲ။ဒါဘလူငါ့ကိုတက်ရောက်နေပါဆိုတာမျိုးမတိရမတိရဟုတ်တယ်အဲအကြောင်းလည်းသူနေကြကြမတုံးနိုင်နေရလဲပါတယ်ကျွန်တော်ခါလေးကြာရင်ကျွန်တော်ဒီဥတီပြောမှာဒီဇိုင်းဖက်နဲ့အမြင်နဲ့အာရုံနဲ့ကိုကျွန်တော်ဆက်ဆက်ပြီးပြောမှာဆိုတော့ကျွန်တော်ဒီဇိုင်းအကြောင်းလည်းကျွန်တော်ဆက်ပြောကြကျွန်တော်တတိထားပြီးတဲ့အရာလူတိုင်းစီမှာကျွန်တော်ဒီဇိုင်းဆိုတာကအများအပြားဒီမှာမြင်နေကြတာဒီဇိုင်းလို့ပြောလိုက်ရင်တော်တော်များများမြင်နေကြတာက fashion design လို့အဲ့အဲ့ဒါတွေပဲအများအပြားမြင်တာပဲကျွန်တော်တို့စီရလူတွေရအဲဒီဇိုင်းဆိုတာတော်လို့ပေါ့ဒီဇိုင်နာဒီဇိုင်နာမြင်ပါလို့တော့အင်ဂျီချုပ်တာချုပ်ရတာဒီဇိုင်နာအင်ဂျီချုပ်ရတာဖြစ်သွားအများအပြားတော့အမှန်တော့မဟုတ်ဘူးညကျွန်တော်တွေးကတော့နေရာတိုင်းမှာဒီဇိုင်းနေနဲ့ပြည့်နှက်နေရတယ်ရာလို့ပါကျွန်တော်လို့ထင်တယ်ဟုတ်လဲဟုတ်တာပဲနေရာပဲကြည့်ကြည့်ကျွန်တော်ထန်လူနေကျွန်တော်ငြင်းရန်ပြောနေကြစကားအိစာကာမအထဲမှာတော့မှဒီဇိုင်းနေရဒီဇိုင်းနေရအများကြီးလိုက်ပါတယ်ကျွန်တော်ထိုင်နေထိုင်ခုံနေစဆုံးတော့တော့ဦးနဲ့ဟာ accessory တွေကစကျွန်တော် design တွေပဲ ဒါတကယ်တော့လေခုနကbreak ပြောသားတယ်လို့မျိုးကျွန်တော်ရဲ့အဲ့ဒီစကားကိုပြောနေကြပါပဲဘယ်လိုဆိုကျွန်တော်မှာမရှိမဖြစ်လိုအပ်တဲ့အရာ၃ခုရှိရပါတော့ဒီလူဖွဲ့စည်းဆက်လက်တည်တတ်နေဖို့အတွက်မရှိမဖြစ်လိုအပ်တဲ့အရာ၃ခုကအိတ်တားရဲစားတာရဲကာမရဲအဲ့၃ခုရှိရင်သွားနေသူလူသားရမျိုးစံမပြတ်တော့ဘူးပေါ့ဒါပေမဲ့အိတ်တားရဲစားတာရဲကာမရဲ၃ခုထဲမှာကျွန်တော်ရဲ့နေ့စဉ်နေထိုင်မှုပုံစံတွေကဘလို့တက်တောင့်တက်တာပူဖြစ်အောင်ငါတို့လုပ်ကြမလဲဒီလိုဟာကိုပူပြီးတော့ comfort ဖြစ်အောင်ငါတို့ဘာကြီးလုပ်ကြအောင်လဲဆိုတာစဉ်းစားရင်းနဲ့ဒီ design ဆိုတဲ့အားကြီးကပေါ်လာတယ်ကျွန်တော်ထင်တယ် design ဆိုတာတက်အဲ့လိုကျွန်တော်တို့အခုပြောမှာတော့အမြင် design อ่ะ design တခုပြောတော့တကယ်တော့ design อ่ะအများကြီးတန်ရှိတယ်ကျွန်တော်တို့နေဆုံးဒီအထီးတွေးမှာဆိုရင်လည်း design ကိုအဓိကထားကြတယ်ဥပမာ pre border တွေဘာတွေမှာဆိုရင်ဒါ design ထိုင်တာလူတွေကိုဟိုဘလို့ comfort ဖြစ်အောင်လုပ်ပါမလဲဆိုတဲ့ဟာကို design လုပ်ထားတာမျိုးပေါ့အခုကျွန်တော်တို့ဟာအားချောင်းမှာတော့အမြင်ဆိုင်ရာဒီဇိုင်းပေါ့နော်အမြင်ဆိုင်ရာဒီဇိုင်းကကျွန်တော်အမြင်ကပြောရမယ်ဆိုရင်ဗျာဒီဟာကအဲ့လိုမရှိမဖြစ်လိုအပ်တဲ့ကိစ္စကြီးဟုတ်လားဆိုမဟုတ်ဘူးဟုတ်တယ်မရှိမဖြစ်လိုအပ်တာမဟုတ်ဒါပေမဲ့ဒါကဒီနေ့ဒီချိန်မှာဗျာကျွန်တော်တို့ရဲ့ဒီလူဖွဲ့စည်းလေးပတ်မှုပုံစံတစ်ခုထဲမှာဒါအရေးပါအရာရောက်တဲ့နေရာတစ်ခုပါနေ run နေသွားနေဟုတ်တယ်ပေါ့ကျွန်တော်တို့ဘယ်လိုပြောမလဲကျွန်တော်တို့မရှိမဖြစ်လိုအပ်တဲ့ theme တော့မပါဘူး။ဒါပေမဲ့အဲ့ဒါကိုတုံးချပြီးတော့ကျွန်တော်တို့နောက်တနေရာကိုရောက်အောင်တော့ကျွန်တော်သွားလို့ရတယ်။အဲ့ဒီဟာကိုတုံးချပြီးတော့နောက်တနေရာရောက်အောင်သွားလို့ရတယ်။ဥမာ
တော့ဒီအမြင်ဆိုင်ရာနဲ့ပတ်သက်ပြီးမှဆိုရင်ကျွန်တော်တို့ထားလိုက်ပြကျွန်တော်တို့ကျောစီမှာစာရရှိတယ်ကျောစာရရေးရတယ်ဒါပေမဲ့တော့ခုနောက်ပိုင်းမှာဆိုရှယ်မီဒီယာတွေညလာတယ်နောက်ပိုင်းမှာဘယ်မှစာမဖတ်တော့ဟုတ်တယ်စာကို scan လာကြတယ်ဒါပေမဲ့ပို့ဆိုးလာတာကကျွန်တော်ဒီဆိုရှယ်မီဒီယာတွေပို့ပြီးလွန်မှုလာတဲ့ချိန်မှာကျောအမြင်အာရုံကပို့ပြီးလှုပ်လှုပ်လာတယ်ကျောလှုပ်ထင်တယ်ဘာလို့လဲဆိုရင်လူတော်များများကအရင်ကဆိုစာကိုစာအုပ်နဲ့ဖတ်တယ်ခုနောက်ပိုင်းကဆိုရှယ်မီဒီယာမှာပဲစာဖတ်ကြတော့တယ်ဒါပေမဲ့ဖတ်ရဆိုပေမဲ့လည်းဖတ်ရလူကဖတ်မှာမဟုတ်ဖတ်ရလူလည်းမဖတ်ဘူးအဲ့မှာမှကျွန်တော်တို့ရဲ့အမြင်အာရုံကပို့ပြီးတုံးချလာကြတယ်ကျွန်တော်မြင်တယ်မြင်ပြီးွားမှကျွန်တော်တို့လိုချင်တဲ့ဆန္ဒတွေဖြစ်လာတယ်အဲ့တော့ကျွန်တော်တို့ဒီအမြင်အာရုံကိုအတုံးချပြီးတော့ကျွန်တော်တို့ပိုကောင်းတဲ့နေရာတစ်ခုပိုပြီးတော့ level up ဖြစ်သွားမဲ့နေရာတစ်ခုတွားလို့ရရလို့ကျွန်တော်ယူဆတယ်အင်းဘောလို့ထင်ဒီဒီဘက်ခင်မှာဆိုပို့ဆူတာပေါ့ digital marketing နဲ့ဘာတွေဖြစ်လာတော့အဲ့ဟိုမှာ product တစ်ခုရောင်းချခြင်းနေဆိုရင်ပြကျွန်တော်တို့ကလူတယောက်ကိုအမြင်နဲ့အရင်ဆုံးမိတ်ဆက်ရမှာဗျာအမြင်နဲ့အရင်ဆုံးမိတ်ဆက်ရမယ်ဆိုတာဟိုမှာ content တခုရေးလိုက်တယ်လူတွေကအဲ့ဒါကိုမနိုင်ပြောရင်လူအများစုကပေါ့နော်ခုနကကိုဘရိတ်ပြောသွားသလိုပဲဘယ်သူမှမဖတ်တော့ scan လောက်တာ scan လောက်ရတယ် scan လောက်တာအဲ့မှာ content writing ကစကားပြောတာဒါဝါဒါကျွန်တော်တို့ပြောမယ့်အကြောင်းအရာမဟုတ်အဓိကကဗျာဒီတခုခုရောင်းမှာထားလိုက်ပါတော့ကျွန်တော် guitar တက်လက်ရောင်းမယ်အဲ့ guitar တက်လက်ကိုတင်မလားလူတွေဘယ်လိုစိတ်ဝင်စားသွားစီရမလဲဆိုတော့အဲ့လို psychological trick တခုကဒီ design မှာစကားပြောရတာပဲဗျာလူရဲ့အမြင်မျိုးငါတို့ဘယ်လိုဆွဲဆောင်ကြမလဲလူရဲ့ဒီပစ္စည်းဒီ product ပေါ်စိတ်ဝင်စားမှုတခုတက်ရောက်လာအောင်ဒီအမြင်ဆိုင်ရာပြုလုပ်ချက်တွေကဘယ်ထောက်ခုပေးနိုင်မလဲဆိုတာအဲ့မှာစကားပြောရတာပဲတကယ်တမ်းစမယ်ဆိုရင်ဒီအမြင်ဆိုင်ရာ design ကအမြင်ဆိုင် design ရေလို့တော့မဟုတ်ဘူးเนาะဒီလိုအမြင်ဆိုင်ပြုလုပ်ချက်တွေကအခုမှမဟုတ်ဘူးဗျာအခုမှဒီ design တွင်ကျလာတယ်ဘာညာ graphic design တွေဘာညာအဲ့လိုတွင်ကျလာတာမဟုတ်ဘူးတကယ်ပြောရင်ဒါအဲ့လိုကြောက်ခက်လောက်ကြရတာကြီးရရှိခဲ့ပြီလားဟုတ်တော့ဗျလူရရဗျာအဲ့လိုကြောက်ကူတွေတော့မှနေကြတယ်ဗျာကြောက်နိုင်ရင်ချောချောပြောင်ချောချောကြီးဖြစ်နေဒါကိုလောက်အောင်ငါတို့ဘယ်လိုလုပ်လဲဆိုတော့အမှနင်စီပြီးပြည့်ဖြစ်လာတယ်ဟုတ်တယ်ဆိုတော့အဲ့ဒါဆိုကျွန်တော်တို့တကယ်ပြန်လေးလာခြင်းဟိုးဆောပိုင်းလူတွေလို့ဆက်ဖြစ်လာကြတယ်အဲ့ဒါရှိအဲ့ဒါရှိနေဟုတ်တယ်အဲ့ပို့ပြီးတော့ develop ဖြစ်လာတာလို့ပဲပြောလို့ရတယ်ဗျာ။ဘာလို့လဲဆိုရင်ကျွန်တော်တို့ကြည်ကျိုးအရင်ခက်ကလူတွေတောင်ဂူတန်းမှနေခဲ့တဲ့လူတွေတောင်တို့အားနေပြင်းနေဟိုရှောက်ချက်တာရှောက်ချက်နေရရှိတယ်။နေရာပေါ်မှာညာဖြစ်တော့ကျွန်တော်ထင်တော့တာလီချိုးတာတို့ဘာလို့တော့ရှိတာလဲ။တာလီချိုးတာပဲဘယ်ဘယ်လောက်ဘလောက်ဆိုအဲ့မှာခန်းနေရောအများကြီးပဲဖြစ်လာပြီ။အဲ့အချိန်မှာလည်းကနေရာစီးပကြီးဖြစ်လာခဲ့မှာဗျာ။အဲ့မှာကျွန်တော်ဒါပီရမစ်တို့ဘာလို့မှဆိုရင်လည်းရှိရပဲထွင်းထားတဲ့ဟာတွေအများကြီးပဲ။ဟုတ်တယ်ပြောကျွန်တော်နိုင်ငံနဲ့ဆိုကြောက်စာရှိနေဗျာအများကြီးပဲဗျာအမအဲ့အနေနဲ့ကျွန်တော်အမြင်အာရုံဒီဇိုင်းလို့ပဲတတ်မှတ်လို့ရတာအဲကျွန်တော်ထင်တာကတော့လေလူတွေကကျွန်တော်ခက်မှန်းကြရအောင်เนาะကြောက်ခစ်တော့ဘယ်လိုတွေးခဲ့ကြမလဲဆိုတော့ဒီအမြင်ဆိုင်ရာဖန်တီးပြုလုပ်ချက်ကလေးတကူကငါတို့ရဲ့နေစဉ်ဘဝအပေါ်ဘယ်လောက်အထောက်အကူပြုနိုင်မလဲဆိုတာအနေနဲ့စတာလေဟုတ်တယ်ဟုတ်တယ်ဥမာလောက်အောင်လုပ်ဖို့ဆိုတာတဲ့ဗျာဥမာထားလိုက်ပါတော့ဒီနေ့နေတခါထက်တယ်အဲ့မှတ်ထားလိုက်နောက်တိနေတခါထက်တာလီတခုမှတ်ထားတယ်အဲ့မှာနေ့ရက်3ရက်အဲ့လိုဆက်ဖြစ်လာအဲ့လိုကနေမှတဖြည်းဖြည်းဒီလိုဗောဒါကိုငါတို့ပူပြီးတော့ကြည့်ပြော်ရှုပြော်ဖြစ်အောင်ဘယ်လိုလုပ်အောင်လဲဘယ်လိုလုပ်အောင်လဲလာလာလာအောင်ဘယ်လိုလုပ်အောင်လဲဆိုတာဖြည်းစင်းလာဖြည်းစင်းလာပြီးကြောက်ခစ်မှာတခုရှိတာအကောင်ပုံနေဆိုရင်အဲဟုတ်တယ်ဟုတ်တယ်မနွားတကောင်တွေ့လိုက်တယ်အဲ့နွားပုံနွားပုံကိုကြောက်နေရင်မှပြန်ဆွဲကြတယ်အဲ့လိုကနေအဲ့လိုဖြည်းဖြည်းဖြစ်လာဖြည်းဖြည်းပြောင်းလဲလာအဲ့ဒါကဗျာလူသားတွေရဲ့အဲ့လိုနေ့စဉ်မညံညီကိုလေဒီအောင်ခြာရည်နေရတယ်တခုအထောက်ကူပူလာတယ်ကျွန်တော်တို့အဲ့လိုစာတို့ language တို့ပေါ်လာတာပေါ်လာတယ်အဲ့ဒါကစာတို့ပေါ်လာဟုတ်တယ်ဟုတ်တယ်ကျွန်တော်ပြီးခဲ့တဲ့ခေါက်လာမြို့ကျွန်တော်ဖတ်လိုက်ရတာတခုရှိတယ်အဲ့ဒါကကျွန်တော်တို့ဒီဖတ်လိုက်ရလား document လာမြို့ကျွန်တော်ကြည့်လိုက်တာတခုရှိတယ်အဲ့မှာကျွန်တော်ဒီစာတွေပေါ့စာရေးစာဖြစ်လာတဲ့ဟာကလည်းကျွန်တော်အကောင့်တွေကိုတို့ဆွဲရင်းဆွဲရင်းနဲ့စာတွေဖြစ်လာစာတွေဖြစ်လာခဲ့တာတို့အမှတ်သားပေါ့ဗျာအရင်ကဘောစကားတွေကကျွန်တော်လည်းနားမလဲတော့ပြောလို့မရဘူးလေအဲ့ဒါခါကျတော့ပြပါသူတို့ဆွေးရင်းဆွေးရင်းနေကျွန်တော်ဩဒါတတ်မှတ်လိုက်မယ်ဆိုပြီးတော့သူတို့တတ်မှတ်လိုက်ကြတယ်တတ်မှတ်လိုက်ကြရင်နေနဲ့ဒီမှာပြပြစာရေးပေါ်လာစာရေးဖြစ်လာတယ်ပြောပြီးတော့စာရေးပေါ်လာပြီးတော့ကျွန်တော်ပို့ပြီးတော့အမြင်အာရုံပြပြနဲ့တွင်းကျဲတုံးလာကြတယ်ဘာလို့လဲဆိုရင်ဘာလို့တုံးလာကြလဲဗျာကျွန်တော်တို့ထားလိုက်ဗျာကျွန်တော်တို့ဆိုင်တစ်ဆိုင်ရှိရေကျောင်းဆိုင်တစ်ဆိုင်ရှိရေဒါရဲ့ရောင်းနေဆိုင်ပဲထားလိုက်နောက်တစ်ဆိုင်လည်းရဲ့ရောင်းနေဆိုင်ကျောင်းစီမှာအဲထားလိုက်ကျွန်တော်နမယ်တော့ရှိရဗျာဒါပေမဲ့ကျွန်တော်စီမှာဘာမှမလုပ်ထားဘူးနမယ်ပဲရှိရဘာမကြီးထားဘူးဆိုရင်ဒါကကျွန်တော်တို့
爬山那种叫立马嘛，立马跑。哎嘛，这边呢就沙呗，伊他那边，他从边下来下呗呗，从东岔来了呗，边下有，就东岔有了，岔伊来的，都库库那边库伊来的，岔某点来的，哎，底下那边就那边就是一山一山，别了。哎，那里里哦，爬大石卡也六六半的身子了，不要爬大爬大石卡讲，就那听到我喏。山呢，石卡呢，算石卡咯，因从宝马，宝马比较好点。对呀，石卡因宝的石卡因标价上面，一石卡哦，马路边哦，不是讲你没标位呢，差点过不露地啊，露露下面来，所以啊，你嘛啥地皮啦，那边啥都乱来，都是海面。都是海面。嗯，两个是古地砖呢，嘛啥一大古地砖呢，是吧？它有都是海面呗。嗯。你人就能东东你的八大石卡里哦。就那不是讲你标价没露呢，它露哪里啊？马路不露，都是海面露价面，你比如沙一片啦，沙一片啦，啊的。那里有啥？嗯，比较低，个 rate 比较普的咯，你别看，咯 commercial design 的牌子是吧？啥 typography 啥？呀，好的，呀，好的，啥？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 他也散了吧吧，那边不连的都来，不连我们也散完路人地的，也到了路人路人地，哎，路散散的就，皮皮的散散的也不一顿接来，路表路也冇，啥什么都，巴拉干的啥个没没，巴拉干的啥个比那叫路啥的多啦，看没，哎嘛，叫提升表路也来了，啥没没，他皮没，哎路表边的叫，他怕嘛贵的啊，是的，叫路呢，他那边叫。路牙那边，都我啥声音也没变，这样。挨着我这都打着下楼往用没，我开了。大妹，家里路段呢？家里路段呢？下楼往，我人家那伢们都我嘛，查那人物，人家一的打路的，所以喏。伢有个家。几十岁的，他这啊，高年一的从家里面呗。哎，那来都路，俺妈姐姐来边。现在几人都说，哎，路穷不呗？啊，穷一呗？啊，穷的穷一，也有穷不？都说那种咯，路也看那个那来啊，都说路啊。路啊。哎，你，就哎，我这都说的啥？没地方好。嗯。没地方，最近哎，的啥？路标路呀？好的。标路呀，把路来说，路那来啊。路那来啊。都查路呀。不，俺们那边下，路等的两百多米，等两米是吧？皮皮身上。皮皮身上呢？对。哎，马克的啥人要洗皮面？叫落地面还有那石堆路要漏了啥了？巴拉斯卡比瓦，巴拉斯卡，古格里漏比瓦，叫落啥不？啥 language 的库？ language 的库，比如话话台北的库库，库哪库哪比较多？我如岛，我如那等等了不木西洋，等了，等了，啥人要比较？我如臭味椒，好的，台北的库还偏了。他们你库哪白马家咯？就那路那边地。他来讲咯，面上也比较正，都冇 design 啊，诶，路台里 apply 了路亚难呢，对吧？路台里 apply 了步骤比较，路台里呢先比中偏，就 user 你 user 掉你呢，东差一点嘛，等多中偏，就比先生拉下比较，不能白嘛叫咯，不能白也拢好包，然后清淡些个吧，拉的苦也有呗，故啥比较，对不对？他拉也比，比也好，路台里嘞，亚一些，亚一些大概。啥房住啊？然后包，他们啥房住啊？他们啥房住啊？咋咋的是吧？叫，我嘛我叫你啊来嘛，住下的对，么 fashion 所以他拉我溜溜个，叫住的，光色的酷，么 fashion 所以么来都拉我溜个是呗？都是嘛嘞，都是嘛，都光色的罗西嘛呗，叫这叫这边的上班嘛就拉我溜啦，拉我溜，哎罗面那边咯。嗯，就是我姑妈查理来路的，然后面边都那面都撇到面里面，都了讲天嘞。啊，拉拉的古些，古啥？古啥表的？哎呀，你，一般就古宝马皮马个嘞，就 graphic design 那边有图文的，就那种月呀，就已经面啦，面啦，面啦，要的。哎嘛，就那都地产面啦，那就对嘛，面呀。等等了，不木西耶，路上来看那木西耶，他们啊，这个有来对嘛，东江的啦，是吧？特生产的，好的。爸妈们好点点，我讲 ，social media 不点，广东来过来，别等来买的啥牛肉片的，你知道吗？哎呀个，卤鸡也行嘛，大爷。身边的啦，滴俺都表情呢，阿罗 message 都过来，都过路里是都我报单啦，是啦，来贴身。贴身啥的啦，我叫业绩的，明天贴身啥的，把这种业绩的，所以就那路，
လူခဏကျွန်တော်ပြောသလိုပါပဲလူတွေကစာမဖတ်လာတော့တဲ့အချိန်မှာကျွန်တော်တို့ကဓာကြီးကိုတုံးချနေပါတယ်ဆိုမှကျွန်တော်တို့ပေးလိုက်တဲ့ဟာကြီးကကျွန်တော်တို့အပေါ်ကကျွန်တော်တို့ပေးချင်တဲ့ message ကြီးကလွှဲနေဒါအသုံးမဝင်ဘူးသုံးလို့လည်းဘယ်လိုပြောမလဲကျွန်တော်တို့ပေးချင်တဲ့ message မရောက်တဲ့အတွက်ထားလိုက်ပြကျွန်တော်တို့ marketing ဆိုရင်တော့ကျွန်တော်တို့ရောင်းချင်တဲ့ဟာရောင်းလို့ရရောင်းလို့ရမှာမဟုတ်ဘူးကျွန်တော်တို့အသုံးချလို့ရမှာမဟုတ်ပြတယ် apply လုပ်လို့ရမှာမဟုတ်အဲ့အကြောင်းကျွန်တော်တို့ထည့်စင်စားတင်တယ်နောက်နောက်ဆက်တွဲဖြစ်လာမယ့်ဟာကိုဒါဒီဟာကြီးကိုမြင်လိုက်ကိုဘယ်လိုခံစားရမလဲဆိုတာကိုဒါဒီဒီဇိုင်းဆွဲတဲ့လူတယောက်ဒါမဟုတ်ရင်ကိုဘယ်လိုမြင်ရမလဲဆိုတဲ့ perspective ကိုတော့ထည့်ပြီးစဉ်းစားတင်ဆင်းစဉ်းစားတင်ကျွန်တော်တို့တော်တော်များများကဒီအမြင်ဒီဒီဇိုင်းနေမှာမဟုတ်ပါဘူးကျွန်တော်ထိုင်ခုံနေစားရပြကျွန်တော်တုံးနေရတဲ့ accessory တွေအကုန်လုံးကလည်းဒီဇိုင်းပဲဗျာသူတို့လည်းထည့်စင်စားခဲ့ရတာပဲဗျာဟုတ်တယ်ဟုတ်တယ်ကျွန်တော်ထားရပြဖန်ကွက်တစ်ခွက်ကြီးကိုဗျာဂျိုကြီးတက်ထားပြီးရဗျာလာတယ်ဗျာဒါမဲ့ကျွန်တော်တောက်လိုက်တဲ့အချိန်မှာကျွန်တော်မျက်လုံးလာထိုးမိနေရဗျာအဲ့လိုမျိုးအဆင်ပြေဘူးဗျာအဲ့လာအောင်လုပ်လို့ရတယ်ဗျာဒါမဲ့ကျွန်တော် apply ဖြစ်လာဒါတုံးချလို့ရလားဆိုတော့ကျွန်တော်ပို့ပြီးရေးကြည့်ရဗျာခုခုမြင်တာနဲ့ဒီဟာတကူကိုကျွန်တော်တို့ဟိုလက်ခံရယူပြီးတော့ကျွန်တော်သဘောပေါက်တာနေရာမတူဟုတ်တယ်မြင်ယုံနဲ့သဘောပေါက်မှုကတက်ရောက်အာကောင်းပါလဲမဟုတ်ဘူးဗျာမြင်ဟုတ်တယ်ဟုတ်တယ်အမြင်ဆိုတာကထားလိုက်ပါတော့မနာပြန်ကျွန်တော်အတွက်တော့ဗျာမြင်ကကျွန်တော်ရှိရအာယုံ၅ပါးမှာအမြင်က50ခန်းလောက်တာသွားတယ်ဟုတ်တယ်လူတစ်ယောက်ကနားမကြောက်ဘူးဆိုရင်တော့ဗျာသူရုပ်ရှင်ကြည့်လို့ရတယ်ဗျာစာရင်းကြည့်ရဆိုရုပ်ရှင်ကြည့်လို့စာရင်းမထူးပါညာပဲဆိုကြပါစို့ရုပ်ရှင်သူကြည့်ယုံနဲ့သူနားလဲနိုင်တယ်ဟုတ်ပါမင်းသားနဲ့မင်းလက်တွေ့ပြီးတော့သူတည့်နေကြလူနှစ်ယောက်က all hit တဲ့ပုံစံမျိုးပဲအဲ့လိုဒေါသထွက်နေပုံစံမျိုးအဲဟုတ်တယ်ဟုတ်တယ်ဒါဘာဖြစ်ကြလဲစကားမပြောတဲ့လူတယောက်ကလည်းအမြင်အာယုံနဲ့သူအများကြီးတော့လည်းပြောရဘာလို့လဲဆိုရင်စကားမပြောတဲ့လူတွေတောင်မှ body language ဆိုတဲ့ကျွန်တော် communication လုပ်လို့ရတဲ့ language ကိုရှိရပြဒါအမြင်အာယုံနဲ့ပဲ communicate လုပ်နေရပြတယ်ဗျချင်းချင်းဆက်တွေ့နေပြအဲရပြီးတော့ခဏပြောတဲ့အတိုင်းပဲကျွန်တော်တို့ဒီစကားမပြောတဲ့လူတယောက်ကကျွန်တော်တို့ရုပ်ရှင်ကြည့်လို့ရတယ်ဗျဘာလို့လဲဆိုရင်ရုပ်ရှင်မှာဖြစ်နေတဲ့ဆင်းနေရကျွန်တော်နေ့စဉ်တော့ကမြင်နေကြတဲ့လူရဲ့အမူအရာတွေပုံစံတွေနဲ့သူအပြည့်အဝသူနားမလည်ရင်တော့သူရုပ်ရှင်ရဲ့အကြောင်းကောင်းကောင်းနားလည်နေတယ်။အဲကျွန်တော်တည်ငငယ်တော့အဲ့လိုစိတ်ယူပေါက်ပြီးတော့အဲ့လိုတန်ထဲမှာရှေ့ပေါ်ရတယ်လိုက်နေဘူးလေ။မင်းမျက်စိမမြင်တော့ကနေနားမကြားတော့နှစ်ခုတည်းကတစ်ခုမဖြစ်မနေဖြစ်ရမယ်ဆိုရင်ပေါ့။အဲ့နှစ်ခုတည်းကတစ်ခုမင်းဘာကိုယူမလဲဆိုပြီးကျွန်တော်လိုက်နေဘူးလေ။ညာအဖြစ်ကနားမကြားတော့ပဲယူကြရပြီ။ဘာကြောင့်လဲဆိုတော့သူတို့စီမှာမျက်စိကကြံ့ကြံ့နေတယ်။အမြင်ကကြံ့ကြံ့နေ။နားမကြားတော့ဘာမှမဖြစ်ဘူး။အမြင်မရှိလို့ရှိရင်အဲကျွန်တော်တို့အခုလူဖွဲ့စီလဲပတ်နေတာအားလုံးကကျွန်တော်တို့အမြင်ပေါ်မှာတိစောက်ထားတာဗျာဟုတ်တယ်ကျွန်တော်မြင်နေရတဲ့အရာအားလုံးပေါ်မှာတိစောက်ထားတာပဲဟုတ်တယ်ဟိုမှာလီကားတက်တယ်လီကားဆက်တက်ရှိတယ်ဟိုဆက်တက်ရှိတာကိုလူတရားကတက်သွားနိုင်တယ်ဆိုတာအနေစုံတော့သူမျက်လုံးမြင်နေလို့ပဲဟုတ်တယ်ဒါချင်းချင်းနေမျက်လုံးမမြင်မဲနဲ့အဲ့လိုပေါ့အဲ့လိုတိမှုတစ်ခုနဲ့တက်သွားတဲ့လူလည်းရှိကောင်းရှိမှာပါဆိုပေမဲ့အမြင်ကအများကြီးကျွန်တော်တို့အလုပ်လုပ်ပြီးနေရဗျာမျက်လုံးဒီမျက်လုံးလေးနှလုံးကဘာမှမဟုတ်ဘူးလို့သာထင်ရတာကျွန်တော်တို့နေ့စဉ်ပေါ်မှာအများကြီးလုံးလုံးချနေရတာအများကြီးတုံးချနေရတာကျွန်တော်တို့ဒါပဲကျွန်မျက်လုံးအုပ်ထားလိုက်ကျွန်တာမမြင်နေရတဲ့လူဗျာတာမမြင်ရဲ့မျက်လုံးအုပ်ထားလိုက်သူဘာဖြစ်နေမှန်းသူမသိတော့တဲ့ကျွန်တော်ဘယ်နေရာမှာဆိုကျွန်တော်မနဲ့မိုးလင်းမျက်လုံးဖွင့်တာနဲ့ဒါကတုံးချနေရတယ်ဟုတ်တယ်အဲဥပမာတစ်ခုပြရရင်ထားလိုက်ပါတော့စုံနဲ့ဖုန်းပြောဖုန်းပြောဖုန်းပြောမယ် audio call ပဲပြောတာနဲ့ video call ပြောတာနဲ့ဆိုရင်နှစ်ခုမှာဗျာ video call ပြောတာပို့ပြီးတော့သူနဲ့ကိုယ်ကြားမှာဟိုလိုဆက်ဆံမှုပဲ communicate လုပ်ရတာပို့ပြီးတော့လွယ်သွားတယ်ဟုတ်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 တယ်လွယ်သွားတယ်လို့ပို့ပြတယ်ဘာလို့လဲဆိုရင် audio မှာじゃရင်ကျွန်တော်တို့ကနည်းနည်းဘယ်လိုပြောအဲ့ဒါပို့ပြီးလွယ်ဆိုတာတဲ့ကျွန်တော်ပို့ပြီးတော့နီးဆက်တယ်လို့ပို့ခံစားရတယ်ဒါတောင်ကျွန်တော်တို့က video call ပဲရှိတယ် video call ပဲရှိတယ်ဟုတ်တယ်ကျွန်တော်ပို့ပြီးနီးဆက်တယ်ခံစား close ပို့ဖြစ်တယ်လို့ပို့ပြီးခံစားရတော့ဘုံမှာကျွန်တော်ဆိုရင်ကျွန်တော်အမြဲတမ်းဖြစ်တယ်ကျွန်တော်ဖုန်းပြောနေကြနေကျွန်တော်ဒီ video call ပြောရညာ video call ပြောပို့ပြီးတော့อาตาเลยครับปูบิแล้วจ่ายเลยอ๋อสู้กูมีเนี่ยอ่ะมีเนี่ยอ่ะบ่อืมอ่ะจ้ะเออมีอายุยีจี้อ่ะจ้ะมีอายุเนี่ยปะตัดแต่ดีไซน์ดีไซน์ไม่ပြောออกหมดบ่อย่าลงอ่ะปะตัดดีไซน์รู้ตําแหน่งรู้ย่าได้ห่าบ่เอ๊ะอาจารย์เลยเราบลูပြောมั้ยได้ป่ะเราสิมาเลยชี้ไปบลูပြောมั้ยเราณีเซนตัวต้องนี่ได้อย่างนี้อกลงစင်သားကြီးဗျခုံတော့အကုန်တွားလိုက်တန်းအဆရောတွားတဲ့ရင်ဘယ်လိုအဆင်ပြေလဲဆိုတာဟုတ်တယ်ဒီဇိုင်းလုပ်တာဒီဇိုင်းလုပ်ထားပဲဗျာတဲ့အဆအဆုံးပဲဗျဖနှက်တာကျွန်တော်စီးနေတာဗျာအဓိကဖနှက်ရည်ရွယ်ချက်ကကျွန်တော်တို့တန်မဆူးအောင်လုပ်ဗျာတဲ့မလားကျွန်တော်တို့
ကျော်ဘော်ဒီကိုမထိခိုက်အောင်လုပ်ပေးတဲ့အရာကိုအဲ့ဒါလေကျွန်တော်တို့အမျိုးမျိုးလုပ်စီကြတာခက်တယ်ဟိုလူတွေကိုပို့ပြီးတော့ comfort ပို့ပြီးတော့ comfort ဖြစ်တော့ဒါဘယ်လိုလုပ်ရမလဲကျွန်တော် apply လုပ်လိုက်တာပဲဗျာတဲ့ design ကို apply လုပ်လိုက်အဲအဲ့တော့ဟိုခုနပြောခဲ့တဲ့ဟာကိုပဲပြန်ချုပ်ပြီးပြောရမယ်ဆိုရင်ကျွန်တော်မှာနှစ်ပိုင်းရှိတယ်ဗျာနှစ်ပိုင်းငါဘယ်လိုလဲဆိုတော့တခုခုဖန်တီးရုံပဲဆိုရင်ဗျာပထမတစ်ချက်ကအမြင်ရဒါကိုလောက်အောင်ဘယ်လိုလုပ်မလဲဆိုတာရယ်တုံးတဲ့လူတွေအနေနဲ့ဒါကိုတုံးမဲ့အသုံးချမဲ့လူတွေအနေနဲ့ပို့ပြီးတော့ comfort ဖြစ်အောင်ဒါကိုတကယ်ကြီးအသုံးဝင်မှုတခုပြနိုင်ဘယ်လိုလုပ်အောင်လဲဆိုတာရယ်ကျွန်တော်ကနေရာတိုင်းမှာတော့စဉ်းစားရတယ်ဥပမာလူတယောက်မနဲ့မိုးလဲလာတယ်ခုနကဘရိတ်ပြောသားတယ်တော့တိုက်ရမယ်ตาไดตันตาไดตันมาก่ายอ่ะอเส้นปีอ๋อตัวดีไซน์เลยดีไซน์เลิกทายพี่ก็จี้เปียวชุบเปียวชื่ออ๋อเลยดีไซน์ดีไซน์เลิกทายเอ้ยตัวไตไปไม่น่าซ่าซ่าတော့มั้ยประกันอ่ะครับครับประกันหล่าออกดีไซน์เลิกทายแล้วแล้วอตงช้ํามาลวยกูเนี่ยอ๋อเอาทมิ้นลิเมียนๆนี่เท่ลายอยู่อ๋อก่ายอ่ะเตยอ่ะลวยอ่ะเลิกทายอ่ะเออเราจรนี่สินต้องนี่แหละปิสีนี่สินต้องนี่แหละไอ้โปรบอก็ตัวละกองโหทมิ้นซ่าประกันยีขั่วอ้าลงอย่าลงมาအဲ့လိုလပခြင်းဆိုတာနဲ့အတုံးကြအတုံးကြအတုံးကြမှုပေါ့အတုံးကြခြင်းဆိုတာရဲ့အဲ့နှစ်ခုကအမြဲတမ်းပူပေါင်းပါဝင်နေပါဝင်တာပေါ့ကျွန်တော်တို့ဥမာထားရပြခဏကျွန်တော်သမင်းစားရမယ်စဉ်းစားကြည့်ကျွန်တော်စီမှာပကံပြောင်းဟင်းရီထဲလို့မရဘူးခဲ့ပကံပြောင်းအဲ့တော့သူတို့အည်ထဲဖို့အတွက်ပကံလုံးဆိုတာဖြစ်လာဟုတ်တယ်အဲ့မှာမှကျွန်တော်တို့လအောင်မလို့ထပ်လှုပ်ထားလဲဆိုရင်ကျွန်တော်တို့ပန်းနေကြွေးအဲအများကြီးပြန်ထည့်တော့နိုင်ပကံလုံးဒီမှာအများတော့ပကံလုံးကတင်လားကျွန်တော်ဒီရေခွက်လိုမျိုးဒီတောင်ကြက်ကြက်ခွက်လှုပ်လိုက်လို့ရတယ်ဗျဒါပေမဲ့ဘယ်သူမှမလှုပ်ကြောက်ဒီတိုင်းဟုတ်တယ်ဒီတောင်ခွက်မရှိဘူးဒီတောင်ခွက်ဆိုတော့ဒီတောင်ကြက်ဆိုတော့ဘယ်လိုပြောရမလဲအဲ့ဒါဘယ်လိုခေါ်လဲ cylinder shape cylinder shape အကိုင်းဒိတ်တော်ပြီဒါပေမဲ့ပကံလုံးဒီမှာဘယ်သူမှဒိတ်မသွားတာဟုတ်တယ်ဆောင်းလေးနဲ့အဲ့ဒါပူဆောင်နေတူတယ်အဲ့ဒါပူပြီးတော့လောင်အောင်လုပ်တာမဟုတ်ဘူးဗျာတုံးချတဲ့အချိန်မှာပူပြီးတော့လွယ်ကူတုံးချလို့ရအောင်ဟုတ်တယ်လွယ်ကူတေဝါလို့ရအောင်ပြီးတော့ခတ်တောက်တဲ့အချိန်မှာလွယ်ကူခတ်တောက်လို့ရအောင်ကျွန်တော်ဒါ cylinder ကို shape လုပ်တိုင်းကျွန်တော်ခတ်ဖို့ဆိုရင်တော်ဇွန်းရှည်ပြန်လို့ရောအဲအဲ့လိုမျိုးပေါ့တုံးချတွဲအောင်လို့ပြီးတော့တကယ်လည်းအတုံးဝင်အောင်လို့ကျွန်တော်အများကြီးထည့်စင်စားတယ်အဲကျွန်တော်အတွက်တော့အဲ့လို design အထိပ္ပယ်ဖွင့်ဆိုချက်ကအဲ့ဒါပဲဗျာကျွန်တော်ဒီအရှိကြီးတောက်လျှောက်ပြောခဲ့တာ design ရဲ့အထိပ္ပယ်ဖွင့်ဆိုချက်ပဲဘယ်လိုပြောရမလဲဆိုတော့design တစ်ခုတည်းအမြင်ဆိုင်ရာအရာကြည့်ပြောရှုပြောရှိရတဲ့အသင့်အဆင့်ရှိနေရတယ်ပြီးတော့အဲတုံးချမဲ့လူတယောက်အနေနဲ့ဒါကိုလွယ်လွယ်ကူကူအတုံးချနိုင်နိုင်ရမယ်ကျွန်တော်ကွန်ပျူတာဒီဇိုင်းဟုတ်တယ်အဲ့ဒါဒီဇိုင်းပဲဘာလို့လဲဆိုရင်ကျွန်တော်တို့ဒီဇိုင်းမှာလပလည်းပါလို့ကျွန်တော်တုံးချမဲ့လူရဲ့အဲတုံးချပုံတွေအများကြီးတက်ဆိုင်တယ်ကျွန်တော်လာတာတစ်ခုတည်းနဲ့ဒီဇိုင်းမဖြစ်ဘူးမဖြစ်ဘူးပြောချင်တာတော့ဒါတစ်ခုခုလောက်အောင်လုပ်ရတယ်လာရုံနဲ့ဒီဇိုင်းမဖြစ်ဘူးမဖြစ်ဘူးဟုတ်တယ်ကျွန်တော်စီမှာရည်ရွယ်ချက်တွေရှိရည်ရွယ်ချက်ရှိတယ်ဟုတ်တယ်ရည်ရွယ်ချက်တွေရှိရယ်ဘာအတွက်တုံးမယ်ဆိုရဲကျွန်တော်ရည်ရွယ်ချက်တွေရှိရယ်အဲတကယ်တုံးတော့တုံးဝင်လာအဲအဲ့ဒါကြီးအများကြီးကျွန်တော်ထည့်စင်စားရပေါ့အဲ့ဒါတော့ဗမာလိုဒီဇိုင်းကိုလိမ့်ပဲပြန်ရတော့အဲ့လိုပဲပြောလို့ရမယ်အဲ့လိုပဲပြောလို့ရကျွန်တော်သာအများကြီးတော့ဒီဇိုင်းဝက်စ်ဒီဇိုင်းလို့ရှာကြည့်လိုက်ရင်တော့အများကြီးထွက်လာအများကြီးထွက်လာမှာပဲကျွန်တော်တို့ရဲ့အဓိပ္ပာယ်ဖွင့်တာတော့ကျွန်တော်အဲ့လိုအဓိပ္ပာယ်ဖွင့်လို့ရဟုတ်ပါတယ်အဲ့လိုအဓိကအဲ့နှစ်ချက်အေးပေါ့ကျွန်တော်ခုနကတော့ကျွန်တော်တို့ပြောပါတယ်ဟာအဓိကတော့နှစ်ခုပေါ့နော်အဲ့နှစ်ခုဒါမဲ့အများသောအားဖြင့်ဈေးကွက်တင်မှာဆိုတဲ့လက်ရှိမှာတချို့ဟာတွေကအဲ့လိုလောက်အောင်လောက်တာတစ်ခုတည်းနဲ့တင်ဒီဇိုင်းလို့တတ်မှတ်လိုက်ကြတာညာရောကျွန်တော်ဆိုရင်အဲကျွန်တော်ကြုံမှုတဲ့ဟာဆိုရင်ကျွန်တော်စီးနီမတ်မှာလာဘယ်မှာလာမသိဘူးကျွန်တော်တစ်ခါတော့တော့ဖြော်ရည်တပူးဗျာအရန်လာတယ်ဗျာလှုပ်ထားတော့အရန်လာတယ်စိတ်တော့စိတ်ဝင်စားသွားတယ်ဒါပေမဲ့တောက်ကြည့်လိုက်တဲ့အချိန်မှာအဆင်မပြေနေဘူးဗျာမလိုက်နေဘူးဗျာဆိုတော့သူပေးထားတဲ့အရာတာနဲ့သူပေးလိုက်တဲ့အမြင်အာရုံနဲ့ကဘာမှမဆိုင်နေဘူးအဲ့မျိုးတွေကတဲ့မလားဒါအရန်လွေးတယ်ဗျာကျွန်တော်မြင်ရဆိုရင်ဒါမဆိုင်ဘူးဗျာတဲ့မလားကိုတောက်လိုက်ရရတာနဲ့ကိုကြည့်နေရတဲ့ဟာနဲ့ကဘာမှမဆိုင်ဘူးအမှန်တကယ်တော့ပို့ပြီး relate ဖြစ်နေရင်တော့ဒါကကျွန်တော်တို့ပို့ပြီးတော့ဟာဒါမိုက်တယ်ဒါဆိုရင်ဒါကျွန်တော်တို့ရဲ့အုံနောက်ကဒါမှမမိပါဘူးဗျာနောက်ခါဆိုရင်ကျွန်တော်နောက်တစ်ကြိမ်ထပ်ဝယ်မယ်ဆိုရင်ကျွန်တော်ဒါကိုကျွန်တော်ဝယ်ဖြစ်မှာအခုကဇိုင်းမလာရွာငါတောက်ရတာလေဖီးမရှိဘူးရတာမရှိဘူးဆိုပြီးအဲ့လိုဖြစ်သွားအဲ့ product ကိုကျွန်တော်နောက်တစ်ခါထပ်မဝယ်ပြတော့အဲ့မှာအဲ great ပြောသားရဲ့အခုဒီမှာနောက်ထပ်ကျွန်တော်မြင်နေနောက်ထပ်တစ်ချက်ပါလာပြီအဲ့ဒါပါလဲဆိုတော့တည်ဟုတ်လားကျွန်တော်တို့ဟို product တစ်ခုရအောင်ပဲဗျာအဲ့ product တစ်ခုရဲ့ packaging design ကိုလုပ်ဒါမှမဟုတ်အဲ့ product တစ်ခု ਨੇ ကြိုက်ဖက်မှုလိုက်ညီမှုရှိအောင်လေကျွန်တော်စဉ်းစားတော့ဟုတ်တယ်ဟို user
တုံးပြဟိုပါဗျာ packaging design ခုလုပ်မယ်လူတွေဖောက်ရလွယ်အောင်တခုလည်းမဟုတ်ပေးနဲ့ဗျာဒီ product နဲ့ line မဲ့ packaging မျိုးကျွန်တော်စဉ်းစားရမယ်အဲ့တော့ကျွန်တော်တို့အဲ့ဒါနဲ့ထူးနေလောက်မယ်ပေါ့နော် social post တခုလုပ်တယ်ဗျာထားလိုက်ပါတော့ knowledge sharing တခုခုတူ social post design တခုလုပ်တယ်အဲ့မှာဒီပေးခြင်းနဲ့အကြောင်းအရာပေးခြင်းနဲ့ message နဲ့ line မဲ့ design မျိုးကျွန်တော်တို့ရွေးချယ်ရမယ်ဟုတ်တယ်ဒါမျိုးလောက်ရမယ်အဲ့လိုမ line မဖက်ကြီးဘာမှမဆိုင်တဲ့ဟာကြီးကိုဗျာထားလိုက်အဲ့လိုအဓိကပေးရှင်းနေတာဗျာအဲ့လိုစံချောင်းလေးပြီးမှတာယာညင်ညောင်းတဲ့ဂီတာလေးနဲ့ EC လေးအိတ်ကြီးရေဆိုတော့ story တစ်ပုတ်ကိုရေးရဲ့အချိန်မှာအဲ့ဒါကြီးလုပ်မဲ့ဒီဇိုင်းอ่ะဗျာကျွန်တော်အချွန်အတက်ကြီးအဲ့လိုမြေပေါက်ကြီးကြီးအဲ့လိုကြီးသွားလုပ်နေလို့မရဘူးဗျာအဲ့ဒါကအဲ့တော့အဲ့ဒါမှန်တယ်ဗျာပညာတစ်ခုလို့ပြောလို့ရပြီမဲ့အဲ့ပညာကလည်းဘာကြောင့်ပေါ်လာလဲဆိုတော့ဒီလူသားတွေဗျာကပောက်ဥစားကလေးကရှင်သန်နေထိုင်ရတဲ့လူဖွဲ့စည်းလူပတ်ဝန်းကျင်မှာမြင်ခဲ့ရကြုံတွေ့ခဲ့ရတဲ့ဟာတွေနဲ့အများကြီးလုပ်ပြီး apply လုပ်ပြီးတော့ဒါကြီးပါသွားတာပဲဟုတ်တော့ဗောကျွန်တော်တို့အဲ့ဒါတစ်တစ်လျောက်ပတ်ခဏကျွန်တော်ပြောနေကြတဲ့စကားတိုင်းပဲတင်းတင်းလျောက်ပတ်ရှိရှိရကျွန်တော်ဥမာကျွန်တော်တို့ဘယ်လိုပြောမလဲကျွန်တော်တို့ထားလိုက်ဗျာကျွန်တော်တို့အဲ product ကြီးကအေးရောင်းနေဗျာအနီရောင်းကြီးနေဗျာကျွန်တော် energetic ဖြစ်တဲ့အေးမဟုတ်ပဲနေကျွန်တော် soft you drink ပေါ့ဗျာ soft drink ဖြစ်တဲ့ drink တွေဟိုပါမျိုးအနီရောင်းကြီးသုံးထားရင်ဗျာဟုတ်တယ်အဆင်ပြေအဆင်ပြေတော့ဗျာတောက်ရတဲ့အချိန်ရတာနဲ့ရပေးနေတဲ့အမြင်အာရုံနဲ့အမှန်တရားတံပြာရည်ရဲ့ packaging design ကိုညာအဲ့လိုမီတောက်ပုံမီတောက်ပုံနဲ့ခြားလိုက်တယ်ဒါ energy drink မဟုတ်ဘူးွာဒီလားကျွန်တော် energy drink မဟုတ်တဲ့အတွက်ကျွန်တော်အဲ့လိုမျိုးတုံးဖို့ကကျွန်တော်တို့အတွက်အဆင်မပြေဘူးညာဒီကံပြောရရင်ကျွန်တော် design နေမှာကအရင်ရေးကြည့်ရလို့ကျွန်တော်ပြင်တယ်ဘာလို့လဲဆိုနေ့စဉ်တကွာကျွန်တော်မြင်နေရတဲ့အရာဒီကျွန်တော်တုံးနေရတယ်ဗျာဒီ design ကိုအနည်းဆုံးအမြင်မျက်လုံးမြင်တဲ့လူတွေမှန်းမများအမြင်တုံးနေရမှာပဲမရှိမဖြစ်လိုအပ်တဲ့မရှိမဖြစ်လိုအပ်တဲ့အထဲမှာတော့မပါဘူးဒါပေမဲ့မျက်လုံးမြင်နေမျက်လုံးမြင်နေတဲ့လူတွေတော့တုံးနေရမှာပဲအများအဲ့ဒါလေးကျွန်တော်အခုမှစဉ်းစားမိရဲ့အဲကျွန်တော်တို့ဒီတော့ graphic design ပေါ့အမြင်နဲ့ပတ်သက်တဲ့ design မင်းအဲ့ဒီမှာအကျုံးဝင်တာဗျာတခြား design တွေအဲ့ဒီမှာအကျုံးမဝင်ဘူးအဲဟုတ်ခုံတလုံးကို design လောက်ရမှာပဲဗျာ pre-book ကလောက်တဲ့လူတယောက်ကခုံတလုံးကို design လောက်ရမှာဆိုရင် तू ကအမြင်တစ်ခုတည်းပဲထည့်စဉ်းစားလို့မရတော့ဘူးမရတော့ဘူးမျက်စိမမြင်တဲ့လူလည်းဒီခေါက်မောထိုင်နေတာထိုင်ပါပဲဟုတ်တယ်မျက်စိမမြင်တဲ့လူအတွက်ဒါကအဆင်ပြေနေအောင်လည်းသူစဉ်းစားရအောင်မျက်စိမမြင်နိုင်တဲ့လူတယောက်ထိုင်နိုင်ဖို့အဲတရားမလားထားလိုက်ဗျာကျွန်တော်တို့ခုံတစ်ခုံကြီးကိုကျွန်တော်တို့အဲဘယ်လိုပြောမလဲခုံတစ်ခုံကြီးကိုကျွန်တော်ဒီကကျွန်တော်ခဏလေးရင်ကျွန်တော်ပြောဖြစ်နေတဲ့အချိန်ပါဗျာထိုင်ခုံကြီးကိုဗျာတန်းနေနေလို့လာကျွန်တော်ကြာထိုင်လို့မရဘူးဗျာဒီလာဒီခုံပေါ်မှာထိုင်လိုက်ရင်ကျွန်တော်ဒိုင်ဝဲနိုင်တော့နေကျွန်တော်ဖင်းနေနာလာအဲမထည့်စင်စားရပြီကျွန်တော် apply လုပ်ဖို့ဒီခုံကတကယ်တော့ထိုင်လို့ရနိုင်လားအဲအဲ့လိုမျိုးပေါ့စဉ်းစားရဗျာအဲတော့ကျွန်တော်တို့စီမာကအဲဘယ်လိုပြောမလဲအရာအလုံးကဒီဇိုင်းပဲဗျာကျွန်တော်မြန်မာမှာဆိုရင်တော့ကျွန်တော်ပန်းစင်မျိုးဝယ်တယ်ဟုတ်တယ်အဲအဲ့လည်းဒီဇိုင်းပဲဒါမဲ့အပန်းစင်ပြီးတော့ဒီဇိုင်းရှိဒီမှာဒီဇိုင်းအကုန်လုံးမချုံငုံမိမချုံငုံမိတယ်ဟုတ်တယ်ဟုတ်တယ်မချုံငုံမိတယ်ကျွန်တော်ကရှိမှာဆိုပန်းစင်ပြီးလို့လို့ထားလိုက်ပါတော့ဟိုပဒိန်လဲဆိုတာဆိုကြပါစို့ပဒိန်ဆိုရင်နှစ်ပိုင်းပါတယ်ဗျာဟမ်ဝတ်စင်မဲ့လူတက်တောင်းတက်တာဖြစ်အောင်ဖြစ်အောင်လောက်တာလေလောက်တာတစ်ပိုင်းနောက်ပြီးတော့လှအောင်လောက်တာတစ်ပိုင်းအဲ့မှာအဲ့နှစ်ခုကပါပါတုံဦးမှာပါချွေးရွှေဆိုင်ရေမှာဆိုအလားပြားလို့ပဲရရလူဖို့လို့မရရအများကြီးပဲပဋိညာအများကြီးပဲရှိရဗျာကျွန်တော်ကျန်ပြောရင်ကျွန်တော်တို့ apply နဲ့နောက်တစ်ခုဘယ်လိုတတ်မှန်ကောင်းလဲအဲ့ဒါကြတော့ဒီတိုင်းအလားပြားလို့ရတဲ့ဟာတစ်ခုဗျာဒီမှာကျွန်တော်အဲ့ဒါအများကြီးရှိပါတယ်ကျွန်တော်ကားတွေမှာဆိုလဲ modern ကားတွေဗျာ apply လုပ်လို့မရဘူးဗျာဒီမှာလာတော့ရှေလာကျစင်ကြီးလောက်ထားတယ်ဒါပေမဲ့တကယ်တုံးချမယ်ဆိုရင်တော့စင်ပြေတဲ့ဟာတွေအများကြီးရှိရชุยซายนี่มาဆိုလဲโทนี่ကောင်းပါပဲသူအဲ့ဒါကြီးခါလီကြရင်ဗျာတိရမလားတွေးရမှာပါဆိုရှယ်မီဒီယာတွေမှာชุยซายပွဲတွေဆိုရင်အဲမော်ဒယ်တွေပါဝတ်ထားတယ်ဘယ်အကြီးကြီးဟွာဘယ်ညာသုံးမလဲတကယ်တော့မဝင်နိုင်ဟုတ်တယ်ဘူးမမဝင်နိုင်ဘူးအလောက်ကြီးလေဒါပေမဲ့အဲ့ဒါတခုကြီးရတော့ကျွန်တော်တို့ဘယ်နိုင်ငံလဲမသိဘူးကျွန်တော်တို့တေချာမမပြီးတော့ကျွန်တော်တွေးဘူးကသူကชุยတွေကိုဝယ်စုတာရှိတယ်ဒီမှာအောက်လေဗင်းတွေမှာชุยအကုန်လုံးဝတ်ထားဝတ်ထားမျိုးအဲ့ကြတော့ culture ကစကားပြောရတယ်လို့ထင်တယ်ကဥမာကျွန်တော်ဖတ်မှာဆိုလည်းရှိပါတယ်လေဘေးမှာဒါပေမဲ့စွတ်တယ်အများကြီးစွတ်တာပါလီယိုလေအာပါလီယိုဟုတ်တယ်မျိုးရဲကျွန်တော်တိကျမသိဘူးဗျာခဏလေး sorry เนาะအဲ့လူယိုမီ
တောင်းလားဟုတ်ပတောင်းပတောင်းမတောင်းလားတောင်းဟုတ်လားဟုတ်တယ်ပတောင်းပတောင်းပတောင်းလीပါပတောင်းဖြစ်မဲ့တယ်ကျွန်တော်မောင်းမောင်းမယ်เนาะမန်ညင်လဲမန်ညင်လဲမယ်ထားပါအဲ့ပတောင်းဆိုလေဘင်းကအများကြီးကျွန်တော်ငင်ငင်တော့ထုတ်ပြတာဆိုအရင်အော်ရကသူ့လေဘင်းကဘာလို့ရှိနေညာလေးတော့ဟာသူတို့အဲ့ဆစ်ထားရနေရထိုင်ရမခက်ဘူးလားဒါမင်းသူတို့အတွက်ကြောက်ရဗျာသူတို့တသက်လုံးဒါကိုလှုပ်လာလှုပ်လာဖြစ်တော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 ်ကွန်ဖော့ဖြစ်သွားရအဲ့ဒါကျွန်တော်တို့ဒါအဲ့လိုဝေးရရင်တော့ကျွန်တော်ကွန်ဖော့ဖြစ်မှာမဟုတ်ဘူးဥပမာငငယ်ကြီးရဗျာလူတယောက်ကဒီအနေထားတစ်ခုမှာအသားကျသွားပြီးသားဆိုချင်ပြီးသားကြီးကျွန်တော်တို့ဟာရှိပါတယ်စလုံးဆိုရင်ဗျာသူတို့ကလေးငငယ်ကြီးကရေးတွေပြစ်ချပြီးလားဗျာမသိငားလို့ပဲဟုတ်တယ် EC ဖြစ်သွားရင်မှာဒီမှာရေကိုအကြိုင်ငုံတာမိနစ်30ချီနာရီနဲ့ချီပြီးရေငုံတာတာဖြစ်သွားတယ်အဲ့လိုပါပဲအင်းခုနကစကားနဲ့ပြန်ဆက်ရလို့ရှင်ကျွန်တော်တို့ဒီဇိုင်းမျိုးထည့်စင်စားနေမှာအဲ့ဒါကိုလည်းစဉ်းစားရမယ်ဒီပတ်ဝန်းကျင်ဒီ culture ဒီ culture နဲ့ကိုင်ညီမှုရှိရအောင်ကျွန်တော်အဲ့ဒါဟုတ်အဲ့ဒါအများကြီးထည့်စင်စားတာဘောကျွန်တော် culture တစ်ခုကိုကျွန်တော်အမြင်ဒီဒီဇိုင်းပေါ့ဒီဇိုင်းနဲ့ပတ်သက်ရင်ကျွန်တော်အများကြီးထည့်စင်စားရတယ်ဘာလို့လဲဆိုရင်ကျွန်တော်အဲပြီးခင်မင်းသားကားမှလာမသိဘူးလေကျွန်တော်တို့ဒီအဲသူရှိအဲအင်ဂျီအယောင်လေးနဲ့ဟိုလူတွေခွဲထားပါလားဆိုတော့သူတည်တဲ့အချိန်မှာတည်ရတဲ့အချိန်မှာဟုတ်တယ်သူဟိုကအင်ဂျီဖြူအောင်ဝတ်ထားတဲ့နိုင်ငံခြားသားမိန်လာဆောင်အတုပါလားဆိုသူတပြောရတာဒါအဲ့ဒါကချာပဲပြတယ်ကျွန်တော်စီမှာဆိုရင်လည်းဒါပေမဲ့ကျွန်တော်မြန်မာမှာကြာဘလူးတွေတုံးကြတယ်ကျွန်တော်စဉ်းစားကြည့်ပါလေဟိုဘာရေဘာရေကျွန်တော်အယူဆရပါဘာရေဘာရေလို့မပြောပြောနိုင်မယ်မပြောနိုင်ဆိုတာဗျာအဲ့လိုဘာရေဘာရေဘာလို့တတ်မှတ်လိုက်လို့မရဘူးဗျာဟုတ်လေကျွန်တော်တို့မသိရဲ့အဲ့လိုနောက်ကွယ်ရတယ်မလားအုံနောက်ရဲ့မသိစေကအလုံးလုံးနေရ psychological sign နဲ့အရာအကြောင်းအရာတွေအများကြီးရှိတယ်ဟုတ်တယ်ဥမာပြရမယ်ဘလူးပင်းကတချို့တော့နိုင်ငံခြားမှာဗျာဥမာဗျာစောက်ရမ်းမိုက်ပါတယ်ကျွတ်လာပါတယ်ဆိုရဲဒီဇိုင်းမျိုးတွေပေါ်လာပြီးတော့အလုံးမဖြစ်တာလေအဓိကအဲ့ဒါအကြောင်းပဲဟုတ်တော့ဗျာဘာကာချောမတူဘူးကွာညမကာချောမတူဘူးကျွန်တော်စီမှာထားလိုက်ဗျာကျွန်တော်စီမှာပြီးတော့ကျွန်တော်နောက်ကျတာလည်းပါတယ်အဲ့ဒါနောက်ကျတာလည်းပါတယ်ဟုတ်တယ်ကာချောမတူကလည်းပါတယ်ရှင်းနောက်ကျတာလည်းပါတယ်ကျွန်တော်သူပြစီမှာဝန်ထမ်းချင်းထိမ့်မှတ်နေတယ်မင်းအောင်ဝတ်တဲ့အချိန်မှာဆိုနိုင်ချာနိုင်ငံတွေကလည်းဖြူအောင်ဝှချင်လဲဝှမယ်များကြီးမတူဘူးပြရတယ်ကာချော်တွေကမတူတဲ့အတွက်ခါလေကြရင်လည်းကျွန်တော်တို့ဒီအများပြင်းတော့ကျွန်တော်တို့လည်းဖြစ်လေဖြစ်တာရှိရပါဘူးကျွန်တော်တို့ဒီဇိုင်းဆွဲတဲ့အချိန်မှာကျွန်တော်ဒီဇိုင်းဆွဲတဲ့အချိန်မှာဘာဖြစ်လဲဆိုရင်ကျွန်တော်ကြည့်တဲ့ inspiration တွေကနိုင်ငံခြား inspiration တွေကျွန်တော်တို့ပေါ်အများကြီးကြိုးတက်ရမှုရှိရတော့ကျွန်တော်တို့ပြန်ပြီးထည့်စင်စားရမှာကျွန်တော်နိုင်ငံရဲ့ culture ပြကျွန်တော်နိုင်ငံကဘယ်လိုနေတာရှိလေအဲ့ဒီပြန်ထည့်စဉ်းစားရမယ်ဘာလို့ဆိုကျွန်တော်ဒါအောင်တုံးချပါဗျာကျွန်တော်ဒီတောက်လျှောက်ကျွန်တော်ပြောလာခဲ့တဲ့မှာကျွန်တော်အုံချဖို့အတွက်ကျွန်တော်ပြောလာခဲ့ဖြစ်တဲ့တော့ကျွန်တော်ဒါအောင်တုံးချမှာထည့်ထုတ်ထည့်စဉ်းစားရမှာကာချာကိုထည့်ထုတ်ထည့်စဉ်းစားရပြီးတော့ဗီဒီယိုပြောရရင်တော့ကျွန်တော်ဘယ်လိုပြောမလဲကျွန်တော်တခုပုံမူဒီပါဘောနော်ကျွန်တော်ဒီအရာတော့လုံမယ်ဆိုရင်ဒီအရာတုံးမဲ့လူတွေရဲ့ကာချာဘယ်လိုရှိလဲဟုတ်တယ်ဒီအရာတုံးမဲ့လူတွေကဘယ်လို behavior ရှိတက်လဲကျွန်တော်အများကြီးထည့်စဉ်းစားရတော့မယ်ဗျာဥမာထိုင်ကုန်ဒီဇိုင်းတစ်ခုဆိုတော့ကျွန်တော်တို့ထိုင်ဘယ်တော့မှစမတ်ဖြစ်အောင်ထိုင်နေလူတွေမဟုတ်ဘူးအဲ့ဒါခြေတော့ခုံပေါ်ရောက်နေတယ်ရောက်နေတယ်အဲ့လိုလူတွေတို့ကကျတော့ကျွန်တော်တို့ခုံကိုတောက်လန့်လို့မြရတာကြီးအဆင်မပြေတော့ပုံမှန်ဆိုရင်အဆင်မပြေတော့အဲကျွန်တော်အဲ့မှာကျွန်တော်ထည့်စင်စားတော့မယ်ခုံဘယ်လိုကောင်းအောင်လုပ်ရမလဲကျွန်တော်ထိုင်ဘယ်လိုဖြစ်နေလဲအဲ့ဒါမှပဲကျွန်တော်တို့ကျမ်းမာရေးအတွက်လည်းပူကောင်းမယ်ကျွန်တော်ထိုင်ရေးရှိထိုင်နိုင်ဖို့အတွက်လည်းပူကောင်းလာပဲထည့်စင်စားရတာဒါကားကြောင့်ပြောနေတာလွယ်လွယ်ပါကာချာကြောင့်ပြောနေနေ comfort ဖြစ်တဲ့ပိုင်းဟုတ် comfort ဖြစ်တဲ့ပိုင်းဆိုတာတဲ့ဥမာဗျာဒီပတ်ဝန်းကျင်ဒီအရာတခုနဲ့တင်းတင်းလျောက်ပတ်တင်းတင်းလျောက်ပတ်မှုဥမာကျွန်တော် gaming chain နဲ့ office chain နဲ့မတူဘူးဟုတ်တယ်ဘာကြောင့်မတူရလဲဆိုတော့ game ဆော့တဲ့လူရဲ့ခုံတစ်ခုံမှာအဲသူ game ဆော့တဲ့လူက game ဆော့တဲ့လူတယောက်နဲ့ယုံသမားတယောက်ဗျာဟုတ်တယ်သူတို့နှစ်ယောက်ကခုံကိုအသုံးချပုံချင်းမတူကြအောင်အဲဟုတ်တယ်မတူကြထိုင်တာတော့မှန်တယ်ဗျာအလုံးထိုင်လိုက်တာပဲဥမာယုံသွားတဲ့လူကြောင့် office ကျမှာသူထိုင်မယ်မနေ့9နာရီစာထိုင်လိုက်တယ်ညနေ9နာရီပြီးသွားတယ် gaming chair ကျတော့အဲ့လိုမဟုတ်ဘူးဗျာလူတယောက်က24နာရီလုံးလဲ game ပဲထိုင်ဆော့နေဆော့နေမှာအဲ့လိုမျိုးဗျာအဲ့နေရာကနေအဲ့လိုအတုံးချမဲ့လူရဲ့ comfort ဖြစ်မှုဆိုတာဒါကျွန်တော်တို့ခုံတဲ့ဥပမာပြောလို့ comfort ဖြစ်မှု comfort ဖြစ်မှုပြောတခြားနေပြည်မှာဆိုလဲအဲ့လိုပေါ့ပို့ပြီးတော့ဒီလူနဲ့အဝင်ခွင့်ကြဖြစ်မဲ့ဒီပတ်ဝန်းကျင်ဒီအဖွဲ့စည်းနဲ့အဝင်ခွင့်ကြဖြစ်မဲ့ဒီဇိုင်းကိုကျွန်တော်တို့အများကြီးခွေထားတယ်ဟုတ်တယ်ဒီအဖွဲ့စည်းအဲ့လိုခွေထားတယ်အဲ့ဒါကြောင့်ပဲဒီဇိုင်းကြီးဆိုတာပေါ်လာဆိုတာအဲ့ဒါကြောင့်ပဲဒီဇိုင်းကြီးကကျွန်တော်တို့အတွက်အသုံးဝင်တဲ့နေရာတစ်ခုမှာရှိနေရဟုတ်တယ်ဒီဇိုင်းကကျွန်တော်တို့စီကိုဒီနေရာကိုရောက်အောင်ပို့ပေးနိုင်တယ်ဘာလို့လဲဆိုရင်ဒီဇိုင်းကြီးကြောင့်ပဲကျွန်တော်တို့ဒီ comfort ဖြစ်အောင်လုပ်လို့ရတယ်ကွာပြန်လူစိတ်ဝင်စားအောင်လုပ်လို့ရတယ်ကွာဒါအပြင်တော့
ဒီမှာဆိုရင်တော့အရင်အများအပြားတော့တွေ့ရမှာတော့ကြော်ညာတွေပါပဲ။အဲကြော်ညာရတယ်ဒါဒီဇိုင်းပါဟုတ်ပတ်တဲ့ယ်ကြော်ညာဟုတ်လဲဆိုရင်လူတွေကအနည်းဆုံးကျွန်တော်တို့ဟို TV နဲ့ Radio ကြားမှတောင်အရင်ကလူတွေကတောင်းတာပဲတောင်းတာပဲ Radio ပဲကြားနေရတဲ့အချိန်မှာကြားနေရတယ်။မင်းချင်းမြင်ချင်းနဲ့ဆိုရင်တောင်းတာကြတာ။ညမြင်လာရတော့ကျွန်တော်တို့ပို့ပြီးတော့လူပို့ပြီးတော့ဘယ်လိုပြောစိတ်ကျေနပ်မှုရတယ်ဟုတ်တယ်အဲကျွန်တော်ဥပမာတစ်ခုပြောမယ်နော်ကျွန်တော်တို့အခုပြောနေတဲ့ focus ကိုနားထောင်ရဲ့လူတွေကအဲအတန်ပဲကြားနိုင်တာပြကျွန်တော်ရုပ်မြင်ရတာဒါပေမဲ့ကျွန်တော်တို့ကအဲရုပ်မြင်လို့ရတဲ့အနေအထားတစ်ခုရောက်ပြီးတော့အဲကင်မရာလေးရှိမှထောင်ပြီးတော့ကျွန်တော်နှစ်ယောက်ပြောနေမယ်ဆိုရင်ဒါပို့ပြီးတော့ effect ဖြစ်လိမ့်မယ်ဟုတ်တယ်ဟုတ်တယ်အဲကျင်းတယ်ပို့ပြီးလဲစိတ်ဝင်စားပို့ပြီးစိတ်ဝင်စားပို့ပြီးတော့ကြည့်ပြနေတယ်ဗျာကျွန်တော်ဘာလုပ်နေလဲဆိုတော့တော့မြင်နေတယ်ဗျာကျွန်တော်ဒီတိုင်းပြောနေတာဒါကျွန်တော်နောက်ပဲမှကျွန်တော်လှုပ်ချင်အောင်လှုပ်နေနိုင်တယ်တို့အဲ့ဒါစိတ်ဝင်စားရဗျာတော့ငယ်တော့ဆိုဖြစ်တယ်ဗျာကျုပ်မြင်တန်ကြားတော့ရေဒီယိုကိုချပြီးနားထောင်တတ်တယ်နားထောင်နေအချိန်ပါကျွန်တော်အဲ့တော့ဘောလုံးပွဲတွေဗျာကျွန်တော်ဘောလုံးပွဲဆိုရေဒီယိုကနေ broadcast လွှင့်နေတာပါရှိတယ်ရှယ်တော့ on နေရပဲဒါပေမဲ့ကျွန်တော်မမြင်ရအောင်ဘာနားထောင်နေဟဲ့ပို့ပြီးမြင်နေတယ်အင်းကျွန်တော်တို့ရဲ့အဲ့ဖြောလို့ပြောင်းအမြင်ကတော်တော်ကြီးတာသွားတယ်ဒါတော့ကျွန်တော်ငငယ်ရဆိုရင်ရှင်းနှောင်ရဆောက်ရင်ကြိုက်ပြီဗျာသင်ရနားထောင်ကြတယ်အဲ့မှာတကယ်ပါအဲ့ကျွန်တော်ခုနပြောသွားတဲ့သူလိုပေါ့ကျွန်တော်တကယ်ကြီးနဲ့ကျွန်တော် like မေးဘူးလေ။မျက်စိမမြင်တာနဲ့နားမကြားတာနောက်ခုတည်းကတစ်ခုဖြစ်ရမယ်ဆိုမြေမရေးဘူးလေ။ကျွန်တော်ဆိုရင်ကျွန်တော်ငယ်ကရေးဘူးလားမျက်စိမမြင်တာကိုရေးဘူးလား။ဘာကြောင့်လဲဆိုတော့ကျွန်တော်ငယ်ကတခြင်းနှောင်းညာအရင်ကြိုက်တယ်။ချင်းငါတခြင်းနားမထောင်လို့မရဘူး။မျက်စိမမြင်ရင်ကအိမ်မှာပဲအိမ်နေလိုက်ပဲကွာ။အဲနားမကြားလို့မရဘူး။ချင်းလေးရောနားထောင်ရရမယ်။အဲ့လိုတွေးခဲ့ဘူးလေ။ဒါပေမဲ့တဖြည်းဖြည်းနဲ့ဒီလူဖွဲ့စည်းလူပတ်ဝန်းကျင်မှာပို့ပြီးတော့ကျင့်လေရတာလေလေ။အမြင်အာရုံအလုံးလုံးပုံကအရေးပါအရာရောက်တယ်ဆိုတာဖြည်းဖြည်းတိလာရလေလေပဲ။ဟုတ်တာကကျွန်တော်ဒီလိုပြောတာကအဲ့လိုမျက်စိမမြင်တဲ့လူတွေကိုအဲ့လိုပုတ်ခတ်ပြီးတော့ပြောဆိုတာအဲ့လိုနှိမ့်ချပြီးတော့ပြောဆိုတဲ့သဘောမျိုးမဟုတ်ဘူးပေါ့နော်ကျွန်တော်ဒီတကယ်လူဖွဲ့စည်းတွေမှာဖြစ်ပေါ်နေတဲ့အရှိတရားတစ်ခုကကျွန်တော်အမြင်အာရုံကအများကြီးတာသွားတယ်ဆိုတာကိုအဲ့လိုပြောတာပေါ့ကျွန်တော်တို့အဲ့ဒါလေအမ်ဒီဟိုကပေါ့နော်ဒီမြာရုံချိုးတက်နေတဲ့လူနှိမ့်ချခြင်းလို့ပြောတာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဘာလို့လဲဆိုရင်ကျွန်တော်တို့ဒီအမြင်အာရုံတွေတည်းမှာကျွန်တော်တို့သူတို့လည်းတကယ်ပြောရင်သူတို့လည်းဒါတော့သူမြင်ကျင်တဲ့ဟာတွေပဲဗျာဘာလို့လဲဆိုရင်ဘယ်သူမှတော့မျက်စိမမြင်ပါဘူးနေချင်မနေချင်ဘူးဗျာတည်းမှာဘာလို့ဆိုအတိုင်းပဲကြားနေရတယ်ဒါဘာတွေဖြစ်နေလဲတည်းမှာအဲ့ပဲဖခင်တွေကမျက်လုံးမမြင်ရအောင်ဒါပေမဲ့သူ့သားကတော့သူမြင်ကျင်နေစေချင်တယ်မြင်ကျင်တာပဲဘာလို့လဲဆိုရင်ဒါလူတွေစိတ်ရောဖြစ်နေတာလူတွေကဒီမြင်ရရင်နေဆုံးဗျာကောင်းမလေးနဲ့မတွေ့ရရင်တော့မတွေ့ချင်တယ်ဗျာဟုတ်တယ်တော်သေးတယ်နော်ကျွန်တော်အာယုံ5ပါးပဲရှိလို့အာယုံ6ပါးဆိုရင်ရှိတဲ့တခုကိုထားလိုက်ပါတော့ဗျာတခြားနေပေအဲ့ဒါလေဟိုရရှိရတော့ထားပါတော့အဲ့တော့ပြောပြောရတခြားတခြားဂျိုတခုပါဗျာတတော်ဝါရရောက်လာဗျာသူစီမှာအာယုံ6ပါးရှိ6ပါးရှိရတော့အကြံကျွန်တော်ကတည်းကလားငါတို့စီအောင်ရှိရအာယုံငါတို့လိုချင်ပါလေဟုတ်တယ်လိုချင်ပါပဲလူလူတွေစိတ်ကိုပါတည်းမလားတော်မတတ်နိုင်လားဖြစ်တယ်ဟာလေရုပ်ရှင်တွေပါဒီမှာဆိုပါတည်းကချုပ်ကောင်တွေကအဲ့လို fifth dimension တွေပါတယ်အဲဟုတ်တယ် dimension အများကြီးမြင်နိုင်တာတော့ပါဟုတ်အဲ့ပြောလို့နော်ကျွန်တော်တို့အခုကျွန်တော်တို့ဒီမြင်နေရတဲ့ဟာကဘယ် dimension လို့ထင်လဲ 2D လို့ထင်လား 3D လို့ထင်လားကျွန်တော်မြင်နေရ 3D ဟုတ်အမဟုတ်ဘူး 2D ပဲမြင်နေရအင်းဟုတ်တယ်ဟုတ်တယ်ဘာလို့ဆိုကျွန်တော်တို့စီဘာလို့ 3D လို့ခံစားနေရလဲဆိုကျွန်တော်စီမှာအလင်းရှိနေတယ်အလင်းရှိနေလို့ဘောအလင်းရဲ့အရေးကြီးဖြစ်နေလို့ပြောဟုတ်တယ်အဲ့ဒါကြောင့်ကျွန်တော်တို့တူကြီးလောက်ခန်းစားနေတကယ်ကျွန်တော်မြင်နေတာ2 dimension ပဲ။ဟုတ်တယ်2 dimension ဟုတ်တယ်လူရ2 dimension ပဲ။ဟာလीအဲ့တခုကိုဘရိတ်တစ်ခါပြောဘူးလေ။ကျွန်တော်ကမြင်နေရတယ်ဆိုတာကိုဘရိတ်ပြောတာဟုတ်တယ်ကျွန်တော်ကျွန်တော်ပြောတာ။အဲ့ဟိုဘဲဆိုတာတယောက်ရှိတယ်ဗျာ။အဲ့နောက်ထပ်ဒီလူနဲ့ပတ်သက်တဲ့ podcast တွေကြာအဲ့ဘဲတယောက်လည်းပါလာလိမ့်မယ်။အဲ့ဘဲဆောင်ရစကားများရတာ။အဲ့ချူပြောပြတာ။ကြားများတယ်။ကျွန်တော်ရှိနေတဲ့ဟာတွေကရှိနေရပဲဗျာကျွန်တော်မြင်နေရတဲ့ဟာတွေကတကယ်ကျွန်တော်တို့မြင်နေရမှာမဟုတ်ဘူးဗျာအလင်းကဘူးစ်ပေးထားလို့မြင်နေရတယ်ဟုတ်တယ်အလင်းကဘူးစ်ပေးထားလို့မြင်နေရတယ်အဲကျွန်တော်ငငယ်တော့6တန်းလောက်ကတော့ဒီသင်ရပါတယ်အရာအလုံးမြင်နေရခြင်းအရာအလင်းပြန့်ခြင်းရှိနေလို့ဟုတ်တယ်အလင်းပြန့်ခြင်းရှိနေလို့ကျွန်တော်မြင်ရကျွန်တော်တို့ဗျာထားလိုက်ဗျာကျွန်တော်တို့အနီအောင်ခုံတစ်ခုံကိုကျွန်တော်တို့မနဲ့ကလေးကချနေဘူးတန်းမှာချထားတယ်အာမနဲ့နေထွက်ခင်ကလေးကချထားတယ်ဗျာကျွန်တော်နေထွက်ထွက်ခင်မှာကျွန်တော်တို့အဲ့ဒီခုံကိုမြင်ရတဲ့အယောင်ကအနီအောင်မြင်ချင်မှာဖြစ်လိမ့်မယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်12နာရီထိုးသွားတဲ့အချိန်မှာကျွန်တော်မြင်ရတဲ့အယောင်ကအနီအောင်မြင်ဖြစ်လိမ့်မယ်နေညိုသွားတဲ့အချိန်မှာကျွန်တော်အနီအောင်ဟုတ်ချင်မှာဟုတ်လိမ့်မယ်အဲ့ဒါကြောင့်ကျွန်တော်တို့ကျွန်တော်မြင်နေရတဲ့အရာအလုံးက
ရှိနေရှိနေတာပဲအဲ့ဒါပေမဲ့ကျွန်တော်မြင်နေဆိုတာကိုဖြစ်လာအောင်ကျွန်တော်တို့အလင်းကဆပ်ပုတ်ပြီးတာမျိုးကျွန်တော်မြင်နေတကယ်တမ်းအလင်းတာမရှိရင်ကျွန်တော်ဘာကြီးဘာမှမမြင်အောင်မြင်ရမှာမဟုတ်ဘူးတဲ့အလင်းရှိလို့အရေးဖြစ်လာတာအရေးဒီအကုန်လုံးအလင်းပြန်မှုတွေနဲ့ပေါင်းဆက်လိုက်မှကျွန်တော်တို့ရာဝတ္ထုတစ်ခုဆိုတာကျွန်တော်မြင်ရတာဒါပေမဲ့အဲ့ဒါတဘာဝပုံဝင်ကြပါဘောနော်တဘာဝပုံကျွန်တော်အပြင်ပဒီမှာရှိနေတာဒီမှာဥမာကျွန်တော်ပြောရမယ်ဥမာတစ်ခုပြန်ဖုန်းဆိုရင်ဗျာဒါကအလင်းပြန်လို့မြင်နေရမှာဟုတ်သူကိုယ်တိုင်းအလင်းကိုသူကိုယ်တိုင်းအလင်းကိုထုတ်ပေးနေရအဲ့လိုကပ်ပြောမယ်ဆိုရင်တော့အဲဟုတ်တယ်အဲ့လိုကပ်ပြောမယ်ဆိုရင်တော့သူကအလင်းထုတ်ပေးလို့မြင်ရအောင်အဲ့ဒါလေးလေးကျွန်တော်တို့ဟိုဒီဇိုင်းညီပိုင်းမှာအဲ့ဒါကိုထိတ်မစဉ်းစားတာနည်းများတယ်များတယ်ဆိုတော့ထိတ်စဉ်းစားမှာပေါ့တော်တော်များတော့ထိတ်စဉ်းစားကြပါတယ်အဲ့အဲ့နဲ့ပတ်သက်ပြီးလူတွေတိတ်မတွေးမိတာပေါ့ဘာလဲဆိုတော့ခုနကပြောသားသလိုအလင်းပြန်ခြင်းကြောင့်ကျွန်တော်မြင်နေရတာဗျာနေဝင်ချိန်မှာမြင်နေရတဲ့အနီရောင်နဲ့နေထွက်ချိန်မှာမြင်နေရတဲ့အနီရောင်မတူဘူးဗျာကျွန်တော်သတ်မှတ်ထားတဲ့အရောင်ဒီအနီရောင်အပြာရောင်အဝါရောင်ဆိုတာဒီသဘာဝတရားနေရပြီးတဲ့ light နဲ့ပြန်လာလို့မြင်ရတဲ့ဟာကိုကျွန်တော်ကအဓိကသတ်မှတ်တာသတ်မှတ်တာဟုတ်တယ်ဥပမာမိသီးတွေပါဆိုရင်လည်းအနည်းဆုံးတော့သဘာဝအလင်းအောင်နဲ့တူအောင်မတူတူအောင်လုပ်နေကြတာသဘာဝအလင်းအောင်တိုင်းငါတို့မြင်ရအောင်ဒါဘယ်လိုလုပ်မလဲဆိုတာသုံးနေကြတာပဲလုပ်နေကြတာပဲအဲ့တော့ကျွန်တော်မြင်ရတဲ့အရာတွေဆိုတာတကယ်တမ်းပြောရင်သူကသူထားလိုက်ပါကျွန်တော်အခုတွင်းနေတယ် mic microphone အောက်မှာအနီအောင်အဆက်ကလေးပါအဲ့အဆက်ကလေးရပါဗျာသူကသူရှိနေတဲ့တရှိမှုတကူပါဒီအရာရောက်ကြမှာဟုတ်ကြမှာဟုတ်ပါပြောလို့မရပြောလို့မရအောင်ကျွန်တော်တို့ဒါအနီအောင်လို့သတ်မှတ်ထားကြလို့အနီအောင်အနီအောင်မြင်နေရအာတိတာရယ်ဗျမယုံမီအိမ်မှာရှိရဲ့မီအနီရောင်နေ sorry အိမ်မှာရှိရဲ့မီအဖြူရောင်နေအကုန်လုံးမီဥဟာပြောင်းတက်ကြည့်ဗျမြင်နေရတဲ့မြင်ဝင်ရပြောင်းသွားမှုလည်းပြောင်းသွားမှုလည်းပြောင်းသွားကျွန်တော်တို့အဲ့ပဲကျွန်တော် coffee ဆိုင်နဲ့ဘားနဲ့မတူဘူးလို့ပြောပြ coffee ဆိုင်မှာကြာရင်ကျွန်တော် moonlight အရောင်တွေတုံးနေတာတဲ့ဗျခိုးစီဖြစ်တဲ့ vibe ပြောင်းလို့ club တွေဘားတွေမှာကြာရင်တဲ့ဗျစုံလင်နေတဲ့အရောင်တွေတုံးနေမတူဘူးဗျဘေးရဲ့ vibe မတူဘူးအဲ့တကယ်တမ်းပြောရရင်လေစိတ်ခံစားမှုစိတ်ခံစားမှုတစ်ခုအတွက်ရအောင်လို့ဒါကြောင့်အမြင်အာရုံနဲ့ဆက်သွယ်လိုက်တဲ့ပုံစံတစ်ခုပဲဗျာဒီပြောလို့ပြောရမှာမဟုတ်ကျွန်တော်ရဲ့ဒီအရောင်ကြီးကစိတ်ခံစားမှုတွေကိုအများကြီးပြောင်းလဲလုပ်ပြောင်းလဲစေတာပေါ့ဟိုနှလုံးရောဂါရှိတဲ့လူကိုနီရောင်ခံတဲ့ထဲထားအဲ့လိုရှော်သွားတယ်မခံနိုင်ဘူးဘာလို့လဲဆိုတော့နီရောင်ရဲ့ psychology ရဟိုကနီရောင်ကအရင်ပြင်းထန်တဲ့အရောင်တွေပဲเนาะซั่วๆอ่ะเว้ยจารย์รู้ပြောแค่ပြောตัวอะไรไม่ရှိไม่ဖြစ်လို့အပ်တာဒီဇိုင်းဆိုတာမရှိဖြစ်လို့အပ်တာမဟုတ်ဘူးဆိုတာကဟိုမနိုင်ပြောရင်90ရာခိုင်နှုန်းလောက်ပဲပန်းတာဟုတ်တယ်90ရာ90လောက်ပဲပန်းတာပြန်ပါဟိုကာလာရီဘာရီဆိုရင်အများကြီးတာသွားတယ်လူပြောတယ်ဟောလူပြောရဲ့ကြောက်ရဲ့နေထိုင်မှုတခုအများကြီးတာသွားတယ်နေဆုံးအင်ဂျီဝုတ်ရင်တော့အယောင်ရွေးရတယ်ဒီအင်ဂျီဝုတ်ထားတဲ့ချိန်မှာထားလိုက်ပြတော့ကိုယ့်ဟိုကပြန်မမြင်ရလို့ဗျာကျွန်တော်လူ၄ယောက်ရှိတယ်ဗျာတကယ်ချင်း၄ယောက်ရှိတယ်အဲပထမတနေ့မှာအဲလူတယောက်ကအင်ဂျီမဲအောင်ဝတ်ထားတယ်ဒုတိယတနေ့မှာလူတယောက်ကအင်ဂျီနီအောင်ဝတ်ထားတယ်အဲလူတယောက်ကိုဆက်ဆံတခြားလူတယောက်ကဆက်ဆံမဲ့ချိန်မှာ feeling မတူဘူးဗျာသူဝတ်ထားတဲ့အင်ဂျီအောင်ပေါ်မူတည်ပြီးတော့နည်းလေး vibe ကကွဲသွားကွဲသွားရတယ်ကွဲအများကြီးစကားပြောတယ်အောင်နေရောဘာလို့ဆိုအောင်ကျွန်တော်မြင်နေရလို့မြင်နေရလို့ကျွန်တော်တတ်မှတ်ကြရတယ်ဗျာဒီအောင်ကအဲကျွန်တော်အများအပြည့်ဆိုရင်ကျွန်တော်တို့အဲနေရအရောင်တွေကအရောင်တွေရောဒီဇိုင်းတွေရောများပြန်တုံးတယ်ဥပမာမီးပွိုင်မှာတဲ့မှာအနီရောင်ဆိုရမ်းရမယ်မလူတိုင်းကြည့်ရဟွာအစိမ်းရောင်ဆိုရင်တွားမယ်မလူတိုင်းကြည့်ရဟွာဆိုရင်ဒါမီးနီတော့မယ်ဆိုတာလူတိုင်းကြည့်ရဟွာအဲတော့ကျွန်တော်ရောင်တွေကရေးကြည့်တယ်ရောင်တွေအရောင်နဲ့အမြင်အာရုံကိုဆက်တွေ့နိုင်တယ်အများကြီးဆက်တွေ့နိုင်ဆက်တွေ့နိုင်ဥပမာမျက်စိမုံနေတဲ့လူတယောက်ဆိုရင်တော့ဟွာဗျာထားလိုက်ပါသူမျက်စိကလုံးဝကိုယ်လူခါနီးနေပြလုံးဝမုံနေဘာမှမမြင်ရတော့သူမြင်ရဆိုတော့အယောင်ကြီးပဲရှိတော့ဆိုရင်တော့သူ feeling ကိုအဲ့ညက်လုံးကနေ control လုပ်လို့ရတယ်ဗျာအယောင်ကြီးကိုပြပြီးတော့ခုနဲ့တည်း control လုပ်လို့ရဟုတ်တယ်အဲဒီပေါ့အယောင်ကအယောင်နဲ့ပတ်သက်ပြီးတော့ကျွန်တော်ငင်ရောဆိုတာတက်တီလို့ပေါ့ design စလုပ်တော့ကျွန်တော်တွေ့ဘူးလားအယောင်ကြီးဆိုတာတကယ်တော့တိတ်အေးမပေါ့လို့ကျွန်တော်ထင်တာတကယ်မလားအရာအလုံးကကျွန်တော်ဒီ Photoshop software မှာဗျာ black and white ခံလိုက်အမေကတော့အားအလုံးအချူနေပဲဟုတ်တယ်အယောင်ကဘာမှအေးမပေါဘူးအကုန်လုံးကအဖြူနဲ့အမေပဲရှိနေတာအဲရှိနေတာမဟုတ်ဘူးအကုန်လုံးကအဖြူမမေလောက်လိုက်လဲဒါပဲဗျာဟုတ်တယ်အယောင်နဲ့မြင်နေရလဲဒါပဲလို့ကျွန်တော်အဲ့လိုထင်ခဲ့ဘူးလားဒါပေမဲ့မဟုတ်တော့မဟုတ်ဘူးအယောင်နဲ့တက်အောင်မှုအများကြီးရှိတယ်ရှိရပါဘောကျွန်တော်ဒီမှာအယောင်အများတက်အောင်မှုရှိတယ်ဘာလို့လဲဆိုရင်အယောင်
အယောင်တွေရပဲမှုတွေထုံးတွေကိုကျွန်တော်တို့ခွဲပေးနိုင်တာခွဲပေးနိုင်တာဟုတ်တယ်ရန်ကြောက်စရာကောင်းတယ်ပကြီကားတစ်ခုကိုပြာရောင်ကြီးတုံးတိုင်းကြောက်စရာကောင်းတယ်ပန်းစားမကောင်းတော့အဲ့ဒါကကျွန်တော်အရင်ကတင်ပွဲတည်လာအဲ့ဒါအဲ့ဒါပြည့်ညက်တက်တက်ပဲပေါ့နည်းအနီရောင်ကကြောက်စရာကောင်းတယ်ရဲရင်စီတယ်ပြာရောင်ကအီချမ်းမှုလေစိမ်းရောင်ကအီချမ်းစီရဘာညာအဲ့ဒါပြည့်ညက်တက်တက်လို့ကျွန်တော်ထင်တာမဟုတ်ဘူးညာအဲကျွန်တော်တို့အဲ့ဒါကဘယ်လိုစဉ်းသက်လာလဲဆိုရင်နေရဲ့အရောင်ကဟုတ်တယ်တဘာပုံဝင်ချင်မှာရှိနေရဲ့အရောင်ရောင်နေစဉ်းသက်လာတတ်မှတ်လာတတ်မှတ်လိုက်တာပဲညာကျွန်တော်နေကအရင်ပူတယ်ဗျာတဲ့ပါပြီးတော့မီးအရင်ကဆိုရင်တော့နေကိုမီးလုံးလို့ဟိုတဲ့ပါတကယ်တော့နေကလည်းမီးလောင်နေတဲ့ဟာပဲဗျာတဲ့ပါနေအဝါရောင် warm ဖြစ်တယ်ဗျာတဲ့ပါနေကအပူတံပေးတယ်ကျွန်တော် warm ဖြစ်တယ်ကျွန်တော်တတ်မှတ်လိုက်တယ်အဲ့တော့ပူလောင်မှုဆိုရင်ညောင်းနဲ့တွဲနေရောဆက်ပါဟုတ်တယ်တိရတည်းကစိမ့်နေစိမ့်နေရပြာနေတော့ဤချင်းနေဤရဆိုရင်စိမ့်နေပြာနေတွေးလိုက်အဲ့ဒါကပြညာတတ်တတ်တော့မဟုတ်ဘူးကျွန်တော်တို့ရဲ့တဘာဝပတ်ဝန်းကျင်ကနေတစဉ်ဖြစ်လာတဲ့ခါကြီးကနေကျွန်တော်ခံစားမှုကြီးဖြစ်လာတာအဲ့လိုနေသွားတာလေ you know design ထားလိုက်ပါတော့မလွယ်တော့မလွယ်ဘူးဗျမလဲမလဲဆိုတာကျွန်တော်စကားဆက်ဆက်မရှိတော့ sorry အဲဒီဇိုင်းတစ်ခုကိုစပြီးတော့တိဆောက်တော့မရေးဆွဲတော့မယ်ဆိုရင်ကျွန်တော်စဉ်းစားရမယ့် step တွေကမနေတော့ဘူးမနေတော့ဘူးဒီစဉ်းစားမယ်အဲ့လိုဘာမှမဟုတ်ဘဲနဲ့လိုက်ရင်ပြီးရောဆိုပြီးတော့အဖြူပုံပါဗျာအမင်းနဲ့စာတို့ရေးလိုက်တယ်အဲ့ဒါလည်းဒီဇိုင်းမဖြစ်ဘူးလားဆိုဖြစ်တာဒါပေမဲ့မင်းဒီမင်းဖော်ထုတ်ပြသမယ့် message တစ်ခုကိုဘယ်လိုမျိုးပို့ပြီးတော့ထိအောင်လုပ်မလဲဆိုတဲ့အချိန်မှာခုန color တွေနောက်ပြီးတော့တုံးရမယ့် element တွေ composition တွေဆိုတာပြောရပြီဒါတော့ကျွန်တော်ဒီနေ့ပြောရတဲ့ဒီမှာအဲ့လို composition အကြောင်းပါညာအဲ့လောက်မပါသေးဘူးအဲ့အများကြီးရှိသေးတယ်ကျွန်တော်ပြင်ပြင်ပြ balance တို့ပါတော့အဲ့ဒါတွေမပါသေးဘူးညာတင်မှာရပါရဲ့အဲ့ဒါနောက်ကျရင်ဆက်ပြောလို့ရတယ်နောက်ကျရင်ဆက်ပြောလို့ရတယ်ကဲကျွန်တော်တို့ဟာကနေမိနစ်ကလည်းများနေတယ်ရက်လိုက်တာဒီနေ့ပါရင်တော့လောက်နေပဲရက်လိုက်တာရက်လိုက်ပါကနီကုံချုပ်နီကုံချုပ်လေးနီကုံချုပ်ပြောတော့အဓိကကတော့တော့မြင်နေရတယ်ဗျာမြင်နေရတဲ့အရာတွေအကုန်လုံးကကျွန်တော်တုံးချနေရတယ်အဲ့တော့တကယ်စဉ်းစားကြည့်ရင်ကျွန်တော်တို့နီကုံချုပ်အနေနဲ့ပြောမယ်ပြောရရင်ပေါ့နော်ကျွန်တော်တို့ဘယ်အရာပဲဖြစ်ဖြစ်ကျွန်တော်တို့ဒါတုံးချဖို့အတွက်ရေကျွန်တော်တို့အတုံးဝင်ဖို့ရေကျွန်တော်တို့လပမှုရေပေါ့အခြေခံပြီးတော့ကျွန်တော်ဒီဇိုင်းနေဖြစ်လာတယ်လို့တော့ကျွန်တော်ညီကုံချုပ်နေပြောချင်တယ်အဲဒေါ့စကိုဘယ်လိုထင်လဲအဲ့တော့ဘယ်လိုလို့ထင်လဲညီကုံချုပ်ညီကုံချုပ်ပြောညီကုံချုပ်ပြောအဲ့တော့ဒီနေ့ကျွန်တော်တို့ပြောသွားတဲ့ topic အရာဆိုရင်ညာအဲကျွန်တော်နောက်ဆုံးအဲ့လိုကျွန်တော်လေးလွင့်နေတယ်မှာဖန်ဆုပ်မိလိုက်တာတကူကဘာလဲဆိုတော့ကျွန်တော်တို့ကအဲ့လိုမြင်နေရတာဒီမြင်နေရတဲ့အဲ့လိုအမြင်ဆိုင်ရပြုလုပ်ချက်တနည်းအားဖြင့် graphic design adobe design ရလို့မဟုတ်ပါဘူး design ပေါ့နော် design အမြင်ဆိုင်ပြုလုပ်ချက်တွေကိုဟိုကျွန်တော်တို့အမြဲတမ်းဒါရလှဖို့လုပ်ယူတတ်တတ်ပဲငါအတွက်တကယ်မလို့အပ်ပါဘူးလို့အမြဲတမ်းသွားတွေးလို့မရအောင်ကျွန်တော်တို့ data user တယောက်အနေနဲ့ကြည့်တာပေါ့နော် user တယောက်အနေနဲ့ကြည့်မယ်ဆိုရင်ဒါရလှဖို့လုပ်ထားတာတတ်တတ်ပဲငါအတွက်တကယ်မလို့အပ်ပါဘူးလို့ပြုလို့မရအောင်ဗျာဒါကကိုယ့်ရဲ့အဲ့လိုအမြင်ကနေတစ်ဆင့်အုံနောက်ကိုရောက်သွားပြီးတော့ကိုယ့်ရဲ့အဲ့လို feeling နေခံစားမှုတွေကိုဘလောက်တိအထောက်အပြုနေရဲဆိုတာအများကြီးနောက်မှာကက်ပါလာခဲ့ဗျာအဲ့တော့ဒါကိုဖန်တီးပြုလုပ်တဲ့ထားပါတော့ဒီဇိုင်နာဒီဇိုင်နာရဲ့အနေနဲ့လေအဲလာဖို့လုပ်ရုံတစ်ခုတည်းပဲအမြဲတမ်းသွားတည်လို့မရအောင်အမြဲတမ်းမဟုတ်ပါဘရုံးမှာလာဖို့တစ်ခုတည်းသွားတည်လို့မရအောင်တော်တော်များဘူးတော့တော့လာရင်မပြီးပါဘူးဒါကဘလောက်တိအသုံးဝင်မှုရှိလဲဒါကဒီမှာလူတယောက်ရဲ့မြင်အာရုံခံစားမှုဘလောက်တိအထုတ်တိတ်ကိုရောက်သွားစီလဲဆိုတော့ဟဲ့ဘောဘောဟုတ်ကဲ့ပြန်နေဟုတ်ကဲ့ပါဟုတ်ကဲ့ဘလောက်တိရောက်သွားစီလဲဆိုတော့အများကြီးဒီ license တင်တယ် license တင်တယ်ဒီဘောကိုက design တစ်ခုဖန်ကြီးထုတ်လုပ်မဲ့လူတယောက်ဖြစ်နေရဆိုတော့ဒါကိုမဖြစ်မနေစင်စင်ကိုစင်စားပါပဲ live နေမပြီးဘူးဆိုတာအဲ့ဒါပါအဓိက topic က topic ကောင်းစရာ live နေမပြီးဘူးပါ live နေ design မဖြစ်ဘူး live design မဖြစ်ဘူး live နေ design မဖြစ်ဘူးပါဘောအဲ့ဒါကလေအော်ထားလိုက်ပါတော့ကျွန်တော်နောက်ဘာမှဆက်ပြောမယ်ဗျာအဲ့ဒါပါလေဆိုတော့ကျွန်တော်ဒီ art တွေမှာ art ဆိုရင်လေဗျာအမြင်ကိုတုံးတဲ့ art တွေကအရင်များတခြားအာယုံတွေတက်ဗျာပကြီးရှိမယ်ဗျာရုပ်ရှင်ရှိမယ်ဗျာအဲ့ဒါအမြင်ကိုတုံးတဲ့ art တွေပဲအဲ့ဒါတွေကလေဘလောက်ထိဟောဘလောက်ထိတာသွားလဲ art ဆိုတဲ့အမှုပြန်ခံစားမှုဆိုတဲ့အရာတခုမှာဘလောက်ထိတာသွားလဲဆိုတော့နောက်ကြနောက်ပိုင်းမှာဆက်ပြောနောက်ကြမှာဆက်ပြောအခုတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်အဲအားလုံးကျေးဇူးတင်ပါတယ်အားလုံးညမှာနားဟောင်းနေမယ်လို့ထင်ပါတယ်ကျွန်တော်တို့လည်းညမှာပြောနေရပါအခုမြန်မာစံတော်ချိန်ည2:46ရှိပါပြီအားလုံး good night ပါ good night
good night မဟုတ်တော့ morning ပြန်။ good morning ကျေတယ်။ good morning ပါ။တတ်တာ။